အလုံးမဲမင်္ဂလာပါရှင်။ဖာမီကူစတိုရီနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့မေရုချန်နယ်ကနေတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်ပြရေးသားထားတဲ့တန်တရားတွက်ကိန်းဆိုဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါရစေ။ဒေါက်တာဝင်းထုတ်ကပဲသူ့ရဲ့ကားနီလေးနဲ့မင်္ဂလာတော်လေးစိတ်ကိုလိုက်ပို့ပေးတယ်။စောင်းဟာဟဲဟုတ်လိုက်ပါမယ်ပက်စင်ဂျာခေါ်တဲ့ခေါ်တန်နာဆိုရင်လည်းတမတ်ပေးရဲ့ထိုင်ကုန်မှာစောင့်ရင်းနဲ့ငိုနေတယ်။ညကလည်းတညလုံးတော့ငိုတာပုံတုံးလေးညလည်းတညလုံးငိုတာအခုတောက်ကြနေမနဲ့ရှင်းနာရင်လင်းရင်မှာရောက်တဲ့အထိလဲစောင်းအငုံမရက်နာသေးစောင်းငိုမယ်တက်တက်တန်ဝငိုမယ်ဘဲနဲ့ဆိုင်းမဆင်းပုံမဆင်းရုတ်တရက်ရင်ဟိုးအဝေးရောက်နေညီမလေးအရင်နှောင်းတေသွားတယ်ဆိုတဲ့တင်ဆိုပြီးတော့စောင်းမငိုပဲနေနိုင်မှာမလားစောင်းကအမနှောင်းကညီမအခုညီမလေးနှောင်းတေသွားပြီတဲ့တလောကလုံးမှာသူရင်တိုင်းဆိုလို့ဒီညီအမပဲရှိရစောင်းငိုတယ်အခုညီမလေးရှိရအောင်လင်းရင်နဲ့လိုက်သွားမယ်ပြီးခဲ့တဲ့ဗုဒ္ဓဦးနေကစောင်းသုံးနာရီခွဲကြောင်းဆင်းပြီးတော့သူမရဲ့အိမ်ကိုကိုပိုင်လေးပင်ကားနဲ့ပြန်လာတယ်အင်းရဲ့စင်ဝင်ပေါ်တီကိုအောက်မှာဧည့်သည်တယောက်စောင့်နေတယ်ဧည့်သည်ကအသက်20လူငယ်တယောက်ဖြစ်ပြီးတော့အရက်5ပေလေးလောက်တော့ရှိတယ်အရက်မြင့်တယ်လို့မဆိုတာပြုတယ်လို့လည်းမပြောတာသူ့ခန္ဓာကိုယ်နဲ့သူ့အရက်ကတော့လိုက်ဖတ်တယ်လူရည်တန့်နဲ့တန်မိုးကျက်ချက်ကင်အင်ဂျင်ဝင်ထားတယ်သူရဲ့မော်တော်ဆန်ကမှာဟွန်ဒါအမျိုးအစားဖြစ်ပြီးတော့ဘေးတနေရာမှာ250 cc လို့ရေးထားတယ်ဆောင်းကားတကားဖွင့်ပြီးတော့ဆင်းလိုက်တယ်ဆောင်းကားပေါ်ဆင်းလာပြီးမှထိုမော်တော်ဆန်ကဘေးရက်နေတဲ့လူငယ်ကဆောင်းထီကိုရှောက်လာတယ်မမဆောင်းကတော့ကျွန်တော်မမိပါမလားမသိဘူးအေးခွဲ့မြင်မှုတလူလူရှိရထင်တာတေချာမမိသလားဆိုလဲမမမိတလူပဲကျွန်တော်အောင်တင်မှာမမဆောင်းอ๋อถ้าสมมุติอ่ะกูออมเนี่ยหมวยญีเลยออมติ่มหมอหมอหุล่ะถ้าสมมุติสีเปลี่ยนลาได้ล่ะญาติมาเลยหน่องเดียวก็ณีทันกองเลยล่ะอะกูออมติ่มหมอยังกองลาราอ๋อบากิสะเลยอำมัดซาบากุญีอ่ะมะเลยอะกูไอ้ออมเนี่ยหมออ่ะดีซาอำมัดซองซิโอตั๋วไปสุโลจนเราลาไปอ่ะเฮ้กูออมเนี่ยหมออ่ะดีซาเล่ไปค่ะหมอสีเปลี่ยนเนี่ยยังกองมอเตอร์ไซค์เนี่ยมึงปู่ค่ะเนี่ยหุล่ะเอ้มายอလောက်တော့မှအရေးကြီးရမှလို့လေကျွန်တော်မိုင်900ကျော်ခရီးကြောင်ဒရက်ဂျန်စီလာတာမို့တော်တော်ပြင်ပန်းနေပါတယ်မမဆောင်ဒီနေ့ညနဲ့မနက်ဖြန်မနေ10နာရီအထိသမရဟိုတယ်မှာကျွန်တော်တဲပါမယ်မမဆောင်ကျွန်တော်စီကိုအဲ့အချိန်ကြီးဖုန်းပြန်ဆက်နိုင်ပါတယ်ခွင့်ပြုပါအောင်နော်နေုံလေးအောက်တင်မို့ညီမလေးနောက်တောင်နေထိုင်ကောင်းရလားလို့မေးရင်လေပြီးတော့ဒီအိမ်မှာပဲဒီနေ့ညစာစားပါလားမမဆောင်ရဲ့ညီမမမနောက်ရဲ့အကြောင်းတခေါက်မှတစ်လုံးမှမမဆောင်မပြောရဘူးလို့အကိုကြီးကကျွန်တော်တင်းတင်းကြပ်ကြပ်မာလိုက်ပါတယ်မင်းစကားလည်းဖားစကားလည်းကျွန်တော်တောင်းမယ်မမဆောင်ညစာထမင်းစားဖိတ်တဲ့မမဆောင်ကျေးဇူးတင်ပါတယ်အဲ့ဒီစားဖတ်ပြင်တော့မမဆောင်အကျိုးအကြောင်းသိသွားမှာပါသွားပြီမမဆောင်ဆောင်းစာအိတ်ကိုကမ်းပြီးတော့အိမ်ထဲကိုတွန်းဝင်လာတယ်ညီမလေးနောင်နဲ့ကိုအောင်မြင့်မုံတို့လက်ထပ်ခဲ့တာစောင်းအထက်တန်းပြတင်ချာဆာမအဖြစ်ခန့်လိုက်တဲ့နေ့ကဆိုတော့အခုဆိုရင်တော့လေးနှစ်ထဲကိုရောက်ပြီပထမ3နှစ်လောက်ကတော့ညီမလေးနှောင်းစီရလာတဲ့စာတွေမှာကြည်နူးစရာလေးတွေပါတတ်တယ်စီပင်ကလမ်းပတ်ဆက်တွေခတ်ခဲ့တဲ့တောမကမြို့မကြကုန်းမြင့်နေရာဒေသလေးဖြစ်ပေမဲ့တာယာချောင်းစီပင်ကတခြားနိုင်ငံဘက်ကိုကူးတန်းနေသူများပြလို့စီပင်မှာနိုင်ငံခြားပြည်ပစ္စည်းတွေဈေးပေါ်ချာစတာတွေကနှောင်းရဲစာမှာပါတတ်တယ်တို့တော့အခုနှစ်ဥပန်းစားပြီးတော့နှောင်းစီရလာတဲ့စားတွေမှာမကြေနပ်တန်လေးပါလာတယ်။အတူတက်ပြညမလေးနှောင်းကကိုအောင်မြင့်မော်နဲ့၄နှစ်ထိပေါင်းတင်လာပြီမဲ့တတလေးမိမိလေးမထွန်းကြတာကိုလင်းတော်မောင်ကိုအောင်မြင့်မော်ကမကြေမနက်ဖြစ်နေရလို့လဲစားမှာပါတယ်။ခြုံပြောရရင်တော့နှောင်းနဲ့အောင်မြင့်မော်ရဲ့အိမ်တော်ရင်အခုနှစ်မှာအဆင်မပြေဘူးလို့အကဲခတ်မိလိုက်တယ်။အခုလဲစားပေးပုံကစမ်းနေတယ်။စောင်းစားအိတ်ကိုကြည့်လိုက်တော့မဆောင်ရန်ကုန်လို့ရေးထားတယ်အောင်မြင့်မွေရဲ့လက်ရည်ဖြစ်ကြစောင်းမြင့်အောင်လည်းသိတယ်စောင်းစောင်းယူပြီးတော့ဖတ်တယ်စောင်းနှောင်းကွယ်လွန်သွားပြီဒီဇင်ဘာလ16ရက်နေ့ကကွယ်လွန်ခြင်းဖြစ်တယ်မမဆောင်စီအမြင့်ဆုံးအချိန်မီသိနိုင်မို့ညီအောင်တင့်မော်မော်တော်ဆန်ကနေလွတ်လိုက်တယ်နှောင်းတေးပြီညီမလေးတေးပြီစောင်းရဲ့ဘယံပတာငှူရှိုက်တံမှာအိတ်ခန်းထဲကဒေါ်လေးသူစာပြေးထွက်လာတယ်ဟဲ့စောင်းပါရဲ့နှောင်းဆုံးပြီဟုတ်လားမဟုတ်နိုင်တာပဲဟဲ့မမသူစားတွေးစိတ်ကောင်းကောင်းရှိလာရင်
是的，没一大阵，我一看高原是微博嘛，我把还对这些的，明年大有阵。没一啊，啥也爱得生给到皮皮哦，也可别哩哎，托里都啥得哩方式皮皮哦，到单位托是有方式来的，都到到单位托要么拉密码，上得哩变来啦哎，得哩呀呢，都话伊我哩哎。那我那么太没有不话说哎，提高价嘞，趁这一得个好代码，这边话伊不嘛，十六没没呢，上那也没有路，再不得没有，上那那尼玛呢啊，托里都啥，托皮。没有玩到大人的图，表现出你谈给家的。马里乌萨米亚，产生一边晒，一边表边目，闷得男人那边。少脑疫苗啊，米巴一他给的，少奶奶，母鸭硬皮里的。阿姑，少脑疫苗，你马里那话比一般送多阿比。明年那是一对马，到家问土药来。少三得里的，有点小皮多阿比哦，得里里多阿里比哦。在妈以前，你搞那家生意多嘞。上完你妈领导啊，朋友家人送到阿里上。上完看卡片嘞，公文图没嘛呗？过阿面目比来的少，送阿么朋友对面得的呀嘞？上阿啥你变拍的？妈啥？那我桂林多吧呗？明年第三把十七月，应该你妈桂林那吧？妈上次父母设备呢，你奥天某路来吧嘞？那我也老，上来对来么？当今嘛，社会变味哦，可能在他那有新鲜大把嘞。么上来啦不？你那么累吧么啦？你都别事，么上有就不还有你在嘛？可能弄弄路路被他玩没？他妈妈，么上我爷爷说呢，你奥天么也三个人来路吧，来来嘛嘞？你奥天么啊？么上我，没得帮么说，故意吧没？那我对上要怎么？么还干嘛理了耶？李某比较，心里对上多了吧？少一双特别哦，托里多少被拍来的，托里多少拍比较，少拍也真有一呗，不露真有一来让我表达不，都酷酷露你的了呗。身上下呗，第三人嘛，穿的是新的了呗，把他妈的吃卡，能送八多来张油，过奥面膜，对他不会对生意不搞呢，对你嘛把路对上我来收了没有？都啥人嘛？马哈干嘛？李老爷呢？是你对手呢？路牌嘞？好牌嘞？托你都啥？哎，一七个，那从啥你哥抽卡你嘛？伊来哒？姓啥哩？那伊你才嘛？第二天啦，破牌的啦，给路破一牌，破一下，那我给我们做啥啦？牌也破一把，对差的啦。上头单位图表嘛呗，新闻啥大表，我也大表，上过来姓啥来嘞？他他上随便来大嘛啦？来嘛，我过问他，你妈那条路对上多少？上么多百里吧么啦？上来跑皮，再拿来比呀么啦？我么好打。明年啥？铁路伢一年的开油，上来都再拿来。上对卡提开嘛不？再拿跑来，谁有嘛单位的别个没哩？碰他的时间来背他个呀没？他不没，好一个阿弥陀佛呀！上么跑刚掉八多点的路天路。这呢，他不要独孤独立比比亚子，西边啊，为了找家的呀么，欧洲也有生意的在事业啦。说话了，南美的欧洲人啊，好也来少。他若上班没有不啦，地在了被地板么嘞？他不没，那我一个人啥人呀？西边的当地呀，湖北那边的欧洲木了阿妈事业路了，蛮啥呀嘞？好老板嘞，西边啊，叔叔我你呀了，好不没呀吧？那我得吃个，过阿面么，路高了，路熟了，是吧？不如有啥嘞？跑速了来过完头，过阿面膜啊！路走不如走路高路，过完头个怎么比较美啊嘞？好点呢，真的没讲啊，这不打不嘛，一定抓得住呗。上一段所谓的芝麻比较美美来的，这组的嘛来过完头，没事那些人审美吧。过阿面膜也到得啦，底下先要美来呢，也得嘛啦。哎呀，到达了追捕你啊呗！他们啥干？你们啥干？判官的人呢？弄了到达了追捕嘞？前些的了到你啊，没有那么追捕。他说呢，过阿弥陀啊！哎呀，他妈好过，哎呀，找阿妈一片没土嘛好难哦。但他过阿弥陀啷个找？挖的哪把啦？他来是不没有？没来啥呢？咯，是不要没别的事，都嘛没嘛给啥修修补补哟。
ထောက်တော့ဖေးတိမှလဲစောင်းအနေနဲ့ဘလို့မှမသိနိုင်တဲ့ကိစ္စပဲအေးပြောရရင်တော့နှောင်းနဲ့လက်မထက်ခင်ကအခြေအနေကိုစောင်းမသိဘူးနှောင်းနဲ့လက်ထက်ပြီးလေးနှစ်အတွင်းမှာတော့အဲ့လိုရှုပ်ပွေတဲ့တဲ့မျိုးတခါမှမကြဘူးစောင်းထင်မြင်ချက်ပေးရရင်တော့မရှုပ်ပွေဘူးလို့ထင်တာပဲတခုတော့ရှိရဲ့ဒီနှစ်နှစ်ဦးပိုင်းလောက်ကစပြီးတော့သူတို့လည်းများတိတ်တမတင့်မြတ်တာတော့နှောင်းကစားရတယ်နှောင်းကခလေးမရဘူးကိုအောင်မြင့်မကခလေးလို့ကျင်တယ်အဲ့အတွက်တကြက်ကြက်ဖြစ်တာတဲ့အော်အတန်ငယ်ငြိမ်သက်သွားကြတယ်စောင်းကတော့အဆုံငုံနေတယ်ထောက်ထောင်ဝင်းထုတ်ကအောင်မြင့်မွေးဆောင်ယူသွားပြီးတော့လေရင်ရောကအကြည့်အကဲကိုကိုရာဝင်တွေ့ပြီးတော့အလောင်းမြေမချမရောက်သွားလို့တာချာလေလက်မနှစ်ဆောင်အကူညီပေးဖို့မေတ္တာရခံလေးရယ်ဂိဝအထိလိုက်ပို့ရင်နဲ့စောင်းမာချရှိရပြီးကိုဝင်းထုတ်ကမာချလေးရယ်မျက်လက်ပြလိုက်သလားစောင်းဟဲဟုလေးစိန်မာလာကျူသူကအောင်တင့်မုံမဲဖြစ်နေအောင်တွေးလိုက်ရတယ်ကျွန်တော်ရန်ကုန်တမရဟိုတယ်ခင်မှာမမဆောင်စီကဖုန်းမလာလို့တညလုံးဆောင်တယ်မနေ့စနေနေ့ထိုးမှကျွန်တော်ပြန်ထွက်လာတာစောင်းနဲ့ထုတ်သူစာကိုတင်ပြီးတော့ဟဲဟုလေးစိန်ရနေမောင်းထွက်လာတယ်မမဆောင်ကလည်းမင်းအိမ်ကိုပြန်ပြီးဖုန်းဆက်မလားလို့စောင့်မိတာမမဆောင်အိမ်ကဖုန်းနံပါတ်ကိုတိသားပဲမလားမမမိတော့မမဆောင်ပြီးတော့အကိုရတခုံးမဲမာလိုက်တာရော့ဒီစာယူသွားပြီးတော့အမြန်ဆုံးရအောင်သွားပြီးဟိုရောက်မဆောင်ကပါမေးမေးမပြောနဲ့မင်းတောင်ဝင်ကဖုန်းရှိရဟိုတယ်မှာတဲပြီးတော့မမဆောင်ပြန်ဆက်တာကိုပဲစောင့်နဲ့မင်းအကိုအောင်တင့်မော်ကလည်းခိုင်းတာဆက်ရုပ်တရုပ်ထားအားသွင်းပြီးတော့ခိုင်းတာမရောက်ဘူးလားအကိုကြီးကိုယ်တိုင်ကဓာအသွင်းထားစက်ရုပ်ပုံစံနဲ့လှူရှာနေရကြပြီလေဒီတော့လေသူ့ညီအရင်ဖြစ်တဲ့ကျွန်တော်ကသူ့ဩဇာအတိုင်းပဲလုပ်ရမှာပေါ့ဒါဆိုနှောင်းရောကိုအောင်မြင့်မောင်ကဓာအဖြစ်စက်ရုပ်လိုပဲပြုတ်မှုစီရလားဝေးပါတဲ့ရဲ့မမဆောင်မမနာကိုစက်ရုပ်လိုသဘောထားဖို့ဝန်ကြီးစွာအကိုကြီးကပဲမမနာရဲ့စက်ရုပ်ဖြစ်ခဲ့ရတာဟာမမနာအကြောင်းဘာမှမပြောရဘူးဆိုတာကျွန်တော်ပြောလိုက်မိရဲ့ကဲမင်းအကိုကြီးဒီလောက်ပြိပင်လာမှာတော့မမေးတော့ပါဘူးဒါပေမဲ့ကိုအောင်မြင့်မို့အကြောင်းတော့မင်းရောမင်းပြောမလားအကိုကြီးအကြောင်းကိုအများသိထားတဲ့အတိုင်းအတာအတွင်းအောင်ဆိုရင်တော့ကျွန်တော်ပြောမှာပါဘာကွယ်အများသိထားတဲ့အတိုင်းအတာအတွင်းဟုတ်လားဘာလဲဟုတ်တယ်လေမမဆောင်ကရှင်ကုန်မနေရပဲဒီတောင်ဝင်းဟိုပုံစီပင်းရလူအများအကိုကြီးအကြောင်းသိသလားမမဆောင်ကဘယ်သိမလဲအဲ့ဒါကိုဆိုလို့လားအကိုကြီးအော်စတြေးလျကပြန်လာပြီးတော့ပန်းတီးချံစီပင်မှာစိုက်ဖို့ရန်ကုန်ဆင်းလာပြီးတော့သက်ဆိုင်ရိုင်းနဲ့ညှိနှိုင်းနှစ်လောက်လာကမမဆောင်တဲ့အကိုကြီးစုံမိတာအဲအကိုကြီးရန်ကုန်ဆင်းလာတော့ကျွန်တော်လဲပါလာရင်လေအဲ့ရောကကျွန်တော်16နှစ်ကိုရန်ကျောင်းသားပဲရှိသေးတာအဲ့ရောကမမနှောင်တဲ့အကိုကြီးမြေတားရှိကြတယ်ရန်ကုန်တရားရုံးမှာမမနှောင်တဲ့အကိုကြီးလက်ထက်တယ်လက်ထက်ပြရနဲ့မမနှောင်အကိုကြီးကတောင်ကြီးခေါ်လာတယ်တောင်ကြီးကတဆင်ပန်းတီးချံစိုက်တော့မှစီပင်ကိုပြောင်းနေခဲ့တာမမဆောင်အနေနဲ့ရန်ကုန်မှာနှစ်လလောက်ပဲအကိုကြီးနဲ့စုံမူတာအိမ်တော်မမဆောင်ကလည်းစီပုံတစ်ခါမှမလာဘူးအကိုကြီးကလည်းရန်ကုန်လေးနဲ့အတွင်တစ်ခါမှပြန်မစင်ပဲပန်းသီးထန်တဲ့အလုပ်များနေရမမဆောင်တဲ့အကိုကြီးအဆက်အသွယ်လုံးဝမရှိဖြစ်သွားတယ်လေကောင်းပြီလေအများတကတိထားပြီးတော့မမဆောင်မသိရမျိုးပဲမေးမယ်ကိုအောင်မြင့်မော်မမဆောင်တိတလောက်ပြောရရင်တော့တောင်ကြီးမှနေရငွေကြီးချမ်းတာတယ်နေပြီးတော့ပြင်မနာရေစင်းတက္ကသိုလ်ကစာပြုတ်ရေးဘွတ်ဒီဂရီရထားတယ်အိမ်တော်ကအလုပ်ကိစ္စနဲ့ရန်ကုန်ဆင်းလာတယ်ရန်ကုန်မှာပဲနှောင်းနဲ့ချစ်ကြိုက်ပြီးတော့လက်ထက်တယ်။ရန်ကုန်ကဇုံတွဲပြန်သွားပြီးတော့တောင်ကြီးမှာမနေရောပဲတိတ်ခေါက်နေစီပြန်။ဘာလို့ပြောင်းရွှေ့သွားတာလဲ။ကျွန်တော်အပြည့်စုံဖြေပါမယ်မမဆောင်။အကိုရအသက်20နှစ်မှာစိုက်ပျိုးပွဲရတယ်။အကိုရတကယ်ဆန်တာကရှမ်းပြည်နယ်ရဲ့လက်လက်တဲ့မြေတွေမှာတီးပင်စပင်တွေစိုက်တဲ့စိုက်ပျိုးရေးအလုပ်လုပ်ချင်တာ။အဲ့တော့ဖေဖေရှိသေးတယ်။ဖေဖေကအကိုကြီးစိုက်ပျိုးရေးလုပ်ချင်တာကိုခွင့်မပြုဘူး။ဒါကြောင့်ဖေဖေလုပ်ငန်းတွေမှာအကိုကြီးဝင်လို့ရတယ်။ပွဲရုံလုပ်ငန်းအရာဝယ်ကုန်တယ်လုပ်ငန်းဆိုပါတော့တောင်ကြီးမှာဖေဖေတီထောင်တဲ့ကံပေါ်စာပွဲရုံရှိတယ်အဓိကလောက်တာတော့တနက်ဖက်နဲ့လက်ဖက်ချောက်ပဲအကိုကြီးဖွဲ့ရပြီးတော့ဖေဖေလုပ်ငန်းဝင်လို့တက်နေမှာပဲမမေကကတုံးရိပ်ပြီးတော့သီလရှင်ဘွားနဲ့သာသနာ့ဘောင်နဲ့အသေးဝင်သွားတယ်ဖေဖေအတွက်အကိုကြီးကအကူအညီရပြီမို့မမေစိတ်ချလိုက်တယ်အခုချိန်ထိမမေကစကဲတောင်မှာကိုပိုင်ဇေယျနဲ့ရှိသေးတယ်ဒါမဲ့မမေကတကယ်တန်ရုံးစင်ပြတ်တယ်ကျွန်တော်တို့စီတစ်ခေါက်မှပြန်ကြွမလာဘူးတနည်းကိုတစ်ချိန်နှစ်ချိန်လောက်ပဲဖေဖေရဲ့ကိုကြီးရဲ့ကျွန်တော်ရဲ့အမေစီသွားရတယ်ငွေလူလာလက်မခံလို့စံစီငရုတ်စက်တော်မဲ့ဝယ်လို့ရတယ်အဲဖေဖေဆုံးတော့ကတော့လူလွတ်ခေါ်လို့မမေတောင်ကြီးကိုကြွလာသေးတယ်ဖေဖေအနောက်ကြည့်ပြီးတော့ညကြီးတစမ်းမှမကြအောင်က
ကျွန်တော်နဲ့ကိုရောင်ငိုတာပေါ့ကျွန်တော်ညီကိုမေမေတိလာရှင်ကပြောတယ်မငိုနဲ့ငိုတာဟာစိတ်ရဲ့ပင်မယ်မို့အဖြစ်ဆုံးပဲဖေဖေတိလာဟာအနည်းဆောင်လောကကြီးမှာတရှိတက်မဲ့ဘာမှမမြင်တဲ့သဘောစစ်သဘောမှန်နဲ့တရှိတက်တော်ဝါရာရပြိတ္တတွေတည်ခြင်းအားစပြီးတော့မွေးဖွားလာတဲ့မရဏဆိုတဲ့တည်ခြင်းစီကိုရှောက်သွားနေတာအိုခြင်းနာခြင်းတည်ခြင်းတို့ဖရဲတော်မှမလုံဆန်နိုင်ဘူးတဲ့မငိုနဲ့တဲ့ဖေဖေကိုမြေချိုင်းနေမှာပဲမိမိစကားကိုပြန်ကြွသွားတယ်လေအေးကွယ်တည်ရလို့လည်းတည်သွားပြီပဲကိုအောင်မြင့်မှုစီပြုံပြောင်းတဲ့အကြောင်းလေးလည်းဆက်ပြောပါလားဖေဖေဆုံးပြီး6လလောက်အကြာမှာပဲတောင်ကြီးကကံမောစပေါ်ရုံကိုအကိုရောင်းပြစ်လိုက်တယ်။တနက်ပတ်ခြံတွင်လည်းလက်ဖက်ဆက်ခွင်တွေတော့မရအောင်။ तू ကစိုက်ပျိုးရေးတမမလား။အကိုရဲ့မျက်မြင်အရာရော तू စိုက်ပျိုးရေးအတတ်ပညာရော။စီပင်တောင်ကုန်းဒေသရဲ့မြေမှာပန်တီမျိုးကောင်းစိုက်ပျိုးရမယ်လို့စမ်းသပ်တွေ့ရှိရတယ်။နေရောအောင်တင့်မော်အောင်မြင့်မော်ကဘာလို့နိုင်ငံသားမျိုးကောင်းမျိုးတောင်စိုက်ပျိုးနိုင်မို့ငွေကုန်ကြေးကြရအများကြီးအကုန်ခံပြီးတော့စိတ်အားထက်သန်တာလဲ။စီပွားရေးအရာသူ့မှာလက်ငုတ်လက်ငင်တွေအများကြီးပဲလေအကြောင်းရှိပါရဲ့မမဆောင်ဖေဖေကနောက်ဆုံးလူကြီးယောဂာနဲ့ပုံပုံလေတယ်ဖေဖေလူမမကတင်းမြှားဖာကျွေးချင်းမစားခြင်းပဲနဲ့နိုင်ငံသားပန်းသီးကိုမှစားခြင်းလဲဆိုတော့တောင်းတမှုဖြစ်လာတယ်မတ်လဧပြီလမျိုးမှာမြန်မာပြည်မှာဖဲနိုင်ငံသားပန်းသီးမှလွယ်လွယ်ဝဲလို့မရနိုင်ဘူးလေအကိုရဖေဖေဆန္ဒရှိရဲ့ပန်းသီးကိုမန္တလေးဆင်းရှာတယ်တလုံးမှမရအောင်နောက်ဆုံးဟဲဟိုးကတဆင့်လေရင်နဲ့တွားပြီးတော့ရန်ကုန်မှာဆင်းဝယ်ခိုင်းတယ်ရန်ကုန်မှာတရုတ်စီးပွားရေးသမားတွေအတွက်မြင်မှုနဲ့အအေးတက်လွန်ငယ်အောင်ပေးပြီးတော့တူလောင်ထားတဲ့နိုင်ငံသားပန်တီးရခဲ့လေတလုံး300ရောင်ပေးရတယ်ဖေဖေအတွက်450ရောင်ဝယ်ရတော့မရဘူးအလုံး20ပဲရတာအမလေးနော်လေရင်စိမ့်နဲ့တော့တွက်ချင်တော့ပန်တီးတလုံး450တန်သွားမှာပဲတန်ပလေးစိဝယ်ခဲ့တယ်မမဆောင်ဒါပေမဲ့ဖေဖေကအဲ့နိုင်ငံသားပန်တီးကိုတောင်းတခဲ့ပြီမဲ့ကမြုံလေးတခိုက်လေးအောင်စားမတော့ရရှာအောင်ပန်းသီးရောက်လာတဲ့အချိန်မှာပဲဖေဖေဆုံးသွားတယ်လေအဲ့မှာအကိုကြီးပန်းသီးယောဂထရတာပဲလူမမာတက်စာအတွက်တာဒီလောက်ခဲရခဲစိရှားပါတဲ့ပန်းသီးမျိုးမြမပြီမှာဘာလို့စံချိန်မဆိုက်ပြုံနိုင်ရမှာလဲနိုင်ငံသားပန်းသီးမျိုးဖြစ်ထွန်နိုင်တဲ့ရှေးမြေလေးနေရောင်ကြီးပန်းသီးရတဲ့ဥတုမျိုးကရှမ်းပြည်နယ်တနေရာမှာရှိကိုရှိရမယ်ဆိုရဲစွဲနဲ့ရှာဖွေရင်းနဲ့စီမင်းဘက်မှာတွေ့သွားတာဒါကြောင့်စိတ်ကြမျိုးဝယ်ယူတာအစိုးရစီလျှောက်ပြီးတော့ရရှိရမြေကိုလည်းပါတယ်။အဲ့ဒီမြေတွေပေါ်မှာပန်တီမျိုးကောင်းမျိုးတက်မျိုးစေးပြီးအော်စတြေးလျအမေရိကမှာပြီးတော့စနစ်တကျအောင်စိုက်တော့တာပဲ။အကိုကြီးကိုယ်တိုင်စီပင်ကိုပြောင်းရွှေ့နေလာရတယ်လေ။ဒါကြောင့်နှောင်းကလည်းသူ့ယောက်ျားနဲ့အတူစီပင်မှာလိုက်နေရတာပေါ့နော်။တကယ်လို့နှောင်းကတောင်ကြီးမှာနေမယ်ဆိုရင်အခုလိုတည်ခြင်းမှာတည်မှာ။မှန်တယ်လို့ပြောရမလားပဲ။အကိုကြီးကိုယ်တိုင်ကမမနှောင်းကိုတောင်ကြီးအိမ်မှာပဲနေခဲ့ပါစီပင်ဒေသရာတီဥတုရောလူတွေရဲ့ဒလိစက်ရအောင်ကြမ်းတယ်အကိုရအနည်းဆုံးတတင်းတပတ်မှတစ်ချိန်တောင်ကြီးကိုပြန်လာမယ်နေခဲ့ပါလို့ပြောသေးတယ်ဒါပေမဲ့မရအောင်လေမမနာကအကိုကိုကြောက်တာမှမဟုတ်တာကျွန်တော်တို့အတောင်းဝိုင်းတစ်ခုလုံးမှာအကိုကိုစန့်ကျင်ရတာမမနှောင်းမရှိတာအကိုကြီးတားတဲ့ကြာနေမမနာကစီပင်ကိုဆွတ်လိုက်လာတာဘာလဲနှောင်းစီပင်လိုက်နေတေမင်းဆိုတာကိုကိုအောင်မြင့်မကျူတိလို့မလိုက်စီချင်တာမျိုးလားဖျားနှောင်းတည်ဆုံးတဲ့နေရာအခုတောက်ကြနေဆိုရင်တော့လေးရက်ရှိသွားပြီနှောင်းရဲ့အလာကလေးရက်ကြာသွားအထိလှပါစေပဲညီမလေးနှောင်းရဲ့အလာကိုမြင်ရတော့စောင့်ငိုလေးရယ်ထော်လေးသူစားလဲငိုတယ်အောင်မြင့်မစောင့်ငေးကြည့်နေတယ်ကိုအောင်မြင့်မကြည့်ရတာမျက်နှာတော့မကောင်းလားတိုးတော်ယောက်ျားအရင်မှမလာတော့မသိစနီနှောင်းတည်ဆုံးသွားတာရောငိုကြွေးခြင်းမတွေ့ရဒါမှမဟုတ်နှောင်းတည်ပြီးခါစားရခါအာရပါရငိုပြီးတော့ဖြစ်ကောင်းဖြစ်လိမ့်မယ်စောင်းအာရပါရငိုချပြီးရင်တော့စောင်းရဲ့အုံနောက်ထဲကိုဒေါက်တာဝင်းထွေးရဲ့တင်ပြစကားတွေရောက်လာတယ်ဒီမှာကိုအောင်မြင့်မနှောင်းကိုပေါ်မှာအုပ်ထားတဲ့အဝတ်တွေခွာပြီးတော့နှောင်းရဲ့ခန္ဓာကိုအရှိအတိုင်းစောင်းကြည့်ခြင်းနဲ့ဟာမကောင်းထင်တယ်ဆောင်ကြည့်နေတဲ့ကိုအောင်မြင့်မော်အောင်မြင့်မော်ကဆောင်းနဲ့မျက်လုံးချင်းဆိုင်ကြည့်နေရတယ်လွဲဖက်ပြီးတော့လူတယောက်စီကိုလမ်းကြည့်လိုက်တယ်ဒီမဲ့ဒေါက်တာစောတီမမဆောင်ကသူ့ညမနှောင်းရဲ့ခန္ဓာကိုကြည့်ခြင်းနဲ့ရှင်းပြလိုက်ပါဦးဒေါက်တာဒေါက်တာစောတီဆိုသူကကိုအောင်မြင့်မော်နဲ့ရွှေတူအသက်30လောက်ရှိလိမ့်မယ်မဆောင်နဲ့လားကိုအောင်မြင့်မော်ခေါ်တယ်လို့
ကျွန်တော်ခေါ်တာပါနာမည်အရှိရှိလည်းပြောပါနာမည်အရှိတိုင်းခေါ်ပါမယ် sorry ပဲဒေါက်တာမဆောင်တဲ့ဒေါက်တာမိတ်ဆက်ပေးကိုကျွန်တော်မိသွားတယ်အဲ့ဒါရန်ကုန်ကနှောင်းရဲ့အမအရင်မဆောင်ပါနာမည်ရှိမရှိပါဘူးဆောင်းတဲ့နှောင်းညီမအရင်နာမည်ရင်းတွေအဲ့ဒါဒေါက်တာစောဒီပဲမဆောင်တောင်ကြီးကနေပင့်ခေါ်တာပါဟုတ်ကဲ့မဆောင်တဲ့တိကျရတာကျွန်တော်ကုံယူပါရယ်ဟောဒီအောင်မြင်မှုရဲ့ဇနီးအလောင်းခန္ဓာကိုကြည်ကျင်နေဆိုတော့ကြည်နိုင်ပါတယ်အဝတ်တွေခွာချရုံပဲဒါပေမဲ့မကြည့်ပါနဲ့လို့ကျွန်တော်အကြံပေးပါရယ်ဘာလို့လဲဆိုတော့အောင်မြင်မှုရဲ့ခွင့်ပြုချက်အရာဒီစင်ပေးကကြေးရလူကြီးရှိမှမှာပဲအလောင်းကိုကျွန်တော်ခွဲစိတ်ထားပါရယ်တည်ဆုံးသူရဲ့ internet organ တွေကိုကျွန်တော်စစ်ဆေးကြည့်တယ်အသေးစိတ်စစ်ဆေးပြီးတော့သူ့နေရာတိုင်းထားပြီးမှပြန်ချုပ်ထားတယ်အဲ့ခွဲစိတ်ပြီးပြန်ချုပ်ထားတာကြည်ရဲ့မလားဆိုတာတစ်ချက်ရဲ့အလောင်းရက်ကြကြခံအောင်အောင်တဘက်ကသွေးကြောဖြတ်ပြီးတော့စိတ်သွင်းထားပါတယ်အဲ့ဒါမျိုးမဆောင်တွေ့မြင်ရင်တိတ်ပြီးတော့စိတ်မကောင်းဖြစ်ပြီးတော့ရှော့ဖြစ်သွားနိုင်ပါတယ်ကိုညမအရင်ရောအဲ့လိုရှော့ဖြစ်သွားတာရောကျွန်တော်ကြုံရဖို့လိုပါဆောင်းငိုရပြန်ပြီမကြည့်ရတော့ပါဘူးဒေါက်တာရယ်ဆောင်းတစ်ခုတော့သိပြစီဒေါက်တာအမှန်တမ်းပြောစီခြင်းပါတယ်ညီမလေးကရေနစ်သေးတာအမှန်ပဲလားရှူဝအသေးချာရေနစ်သေးတာပါမဖြစ်နိုင်ဘူးနှောင်းကရေကူးတိတ်ကျွမ်းကျင်တာမဆောင်ပြောလိုက်တာကျွန်တော်ဆရာဝန်တယောက်ကိုတည်းကထိကနေပြီထင်တယ်လောကကြီးမှာလူတယောက်သေးရအောင်ဘာဖြစ်လို့သေးရမှန်မှန်ပြောနိုင်တယ်ဆရာဝန်လားရှက်ဆရာကောင်းတဲ့သူဘယ်ရှိအောင်မလဲအဲ့အချိန်မှာအသက်50ရှိရဲ့ရက်ကွက်ကျွေးရလူကြီးနှစ်ယောက်ဖြစ်တဲ့ဥပကျူနဲ့ဥဆန်နဲ့လည်းဝင်ပြောလာတယ်ဟုတ်ပါတယ်မိန်ကလေးမအောင်မြင့်မွေရဲ့ဇနီးမနှာကိုဦးကြည့်ရှိမှာဆီအောင်ရခွဲစိတ်တာပါရှင်နေသေးဆုံးသွားတာအမှန်ပါစောင်းမသွားပါရဲ့ထောက်တာစောင်းရဲ့စိတ်တွေမှုန်ထူနေလို့ပါဒူမြမျက်စိအောင်မှာတငါတရေနှစ်တရာတွေ့ခဲ့ဝူတယ်မိန်ကလေးဦးစံနေစကားကိုဥပကျူကထောက်ခံပြောလေရဲ့ဟုတ်တယ်ဦးစံနေကြုတ်ကိုယ်တိုင်းလည်းလေအလံပဲဆီအောင်မွေကြိုက်တရာတွေ့ဝူတယ်ဒီလိုသေးဆုံးတာတွေကကျွမ်းကျင်မှုနဲ့မဆိုင်ဘူးလားပဲ။ညီတို့ပဲဖြစ်စေစောင်းရရင်ထဲမှာတော့တကယ်ကျေနပ်မှုတော့မရ။နှောင်းသေးဆုံးချင်းမှာရေနစ်ချင်းတဲ့ပိုးပြီးရှုပ်ထွေးတဲ့အချက်ရှိမယ်လို့တန်တရားရှိနေရ။အခုလောဆယ်မှာမီးများမီးနိုင်ရေများရေနိုင်သဘောအရဒေါက်တာစောဒီရဲ့ဆရာဝန်အတတ်ပညာရှင်ရဲ့စကားအရရောကျေးရွာလူကြီးနှစ်ယောက်ဖြစ်တဲ့ဦးစံနဲ့ဦးဖကျူတို့ရဲ့ရောက်ရှိနေတဲ့အသက်အရွယ်ထန်းဆောင်နေတဲ့ကျေးရွာရဲ့တာဝန်လူကြီးလူကောင်းတွေလို့သတ်မှတ်ပြီးတော့သူတို့အားလုံးရဲ့စကားကိုလက်ခံလာရတာဖြစ်လေရဲ့ကဲအောင်မြင်မောကျွန်တော်တောင်းပဲပြီးပြီလေရန်ကုန်မဆောင်းလိုက်တီစောင့်ပေးပါဆိုလို့ရုပ်တရက်သူညမအလောင်းတွေ့ပြီးတော့တကူဖြစ်သွားရင်ကုသမှုလိုအပ်မှာဆိုလို့ကျွန်တော်စောင့်ပေးခဲ့တယ်အခုမဆောင်းအခြေအနေကပုံမှန်အတိုင်းရှိနေတယ်ကျွန်တော်တောင်းကြီးပြန်ပို့ပေးဖို့အစီအစဉ်ပေးပါကျွန်တော်ဒီတော့ဝေးခောက်နေနေရမျိုးပါနေဘယ်တော့မှပင့်တာမလိုက်ဘူးဒင်းမြစ်ပုတ်ကူဆိုရင်တော့ငွေဘလောက်ပေးပေးပေးကျွန်တော်မလိုက်ဘူးခုတော့မစ္စတာအောင်မင်းမော်ရဲ့ကွယ်လွန်သွားတဲ့ဖခင်မျက်နှာကြောင့်လိုက်လာတာအခုတခါကျွန်တော်ဆံဝင်တိတ်ခါကြားစီရနေကြုံရတာတော့ကျွန်တော်အဖို့ very sorry ပါပဲကျွန်တော်တောင်ကြီးသာပြန်ပို့ဖို့စီစဉ်ပါတော့တောင်ကြီးစိတ်ကဲမှာလူနာရီဆောင်လာတာမော်ရော့ပေါ့ဒေါက်တာစောဒီရဲ့စကားအစုံမှာအောင်မင်းမော်ကစောင်းအောင်လှည့်ကြည့်လိုက်တယ်မဆောင်နေကောင်းရဲ့လားဒေါက်တာစောဒီကိုမဆောင်ရောက်လာတဲ့အချိန်ကျွန်တော်ခေါ်ထားတာတကူဖြစ်ရင်အစင်သစ်ဖြစ်စီဖို့လေရတယ်စောင်းအတွက်ရတယ်ဒေါက်တာပြန်ပါစီတော့ပြန်တော့မယ်အောင်မြင်မို့မနေ့ပြန်ဆိုရင်9ရက်မြောက်ပြီအလောင်းကိုတကြိုရတော့မှာပေါ့မနေ့ပြန်စနေနေ့ဆိုတော့တနင်္ဂနွေတရက်ခန့်ပြီးတော့နောက်အတွက်တနင်္လာနေ့မှာရက်လည်ဆုံးကြည့်ရအောင်မယ်မလားဒိုးတက်နိုင်တဲ့အကူအညီမျိုးဆိုရင်တော့အချိန်မျိုးပဲအောင်မြင်မို့ဟုတ်ကဲ့ညနေ6နာရီမှာမော်တော်ဆိုင်ကနဲ့အောင်တင့်မော်ပြန်ရောက်လာတယ်။တောင်ကြီးရဲ့အိမ်မှာကားထားပြီးတော့မော်တော်ဆိုင်ကနဲ့စီပင်ကိုပြန်လာတယ်။ထော်အဲလစ်နဲ့နန်းကြဖြူကညစာပြင်းတယ်။ထော်အဲလစ်ကအသက်40ရှိတယ်။နန်းကြဖြူက18နှစ်အရွယ်။ဖြူဖြူလှလှကရင်ပြူမလေးဖြစ်လေတယ်။ထော်အဲလစ်ရဲ့တူမအရင်ဖြစ်လေတယ်။ဒေါက်တာစောဒီနဲ့အရက်လူကြီးကိုပြန်သွားပြီးလားအတုပအိမ်ကြီးပေါ်မှာလူရှင်းနေတယ်။ခြံရကျဲဝန်းတာကြောင့်လူတွေတော့မမြင်ရ။နှောင်းရအတုပရဲ့မှာလေးရမြောက်သွားပြီမို့တည်င်းမေးလာတော့မရှိသလောက်ပဲစီပင်ကျေးရွာငကူကလေးကလူကြီးတိတ်မြာတာမှမဟုတ်ပဲ။အောင်တင်းမပြန်ရောက်လာမှ
ဆောင်းမှာစကားပြောပေါ်ရတယ်နန်းစာပြူကညစာထမင်းပွဲအသင်ဖြစ်ကြောင်းလာပြောလိတယ်ထမင်းစားကကြည်ကြဲဝုံဝုံတန်တန်ပြပြန်ပဲဖြစ်လေတယ်ထမင်းဝိုင်းမှာတော်လေးသူစားဆောင်းနဲ့အောင့်တင်မောပဲစားကြတယ်ဆောင်းနဲ့အောင့်တင်မောကမင်းနဲ့ချင်းဆိုင်ထိုင်ကြလေတယ်ဒီအိမ်မှာအင်ရှင်းစုသူတွေကကိုအောင်မြင့်မောနှောင်းနဲ့အောင့်တင်မောတို့တုံးရောက်ပဲဖြစ်လေတယ်အိမ်မှုကိစ္စမိဖို့ကြောင့်ကိစ္စဆိုရင်အင်ရှင်းမရိပဲစီမံတတ်တယ်နှောင်းကပဲဒီပုံစံဒီအမင်းကိုချခဲ့တာဖြစ်ပေါ်ရတယ်ရှင်ကုံမျိုးကုတ်ကိုင်းလိုက်ရဆောင်းနောက်ခရာမှာနေရတာနှောင်းဝတိပုံစံမျိုးကြီးကျယ်တယ်။စားပကံလေးလူကျင်တာအစရေကဲတက်တာတွေရရှိပလင်းလူကျင်တာအစနှောင်းဝကိုယ်တိုင်ထမယ်ယူ။မဲဤငါ့ကိုစားပကံယူပေးစမ်း။ရေကဲတက်တာတွေပလင်းယူပေးစမ်း။နှောင်းဝခိုင်းတက်တယ်။ဆောင်းကတော့ဒီလိုမဟုတ်။အင်းကတော့ဖြူနဲ့မဲဤကိုသူတို့ဘာသာနေပလိစေ။အပန်းမကြီးအလို့ဆိုရင်တော့ဆောင်းကကိုယ့်ဘာသာလုပ်တယ်။အလို့ရှိမှလှမ်းခေါ်မဲ့သဘောရှိနေတယ်။အခုဒီစီပင်အင်ကြီးမှာနှောင်းကအင်ကြီးရှင်တကယ်မှာဖြစ်ခဲ့တယ်။ဒေါ်အဲလစ်နဲ့နန်းချပြောသူကြိုက်တယ်လို့အမိန်ပေးပုံစံထွင်လာတာဖြစ်လိမ့်မယ်။ဆောင်းနဲ့မျက်နှာချင်းဆိုင်နန်းချပြောရက်နေတာအောင်တင်းမော်ရဲ့ကြောပတ်နေရဖြစ်လေရဲ့။နန်းချပြောကအောင်တင်းမော်အစိတ်ဝင်စားတဲ့ပုံစံမရှိဘဲနဲ့ဆောင်းကိုပဲတူတူငငယ်စိုက်ကြည့်နေအောင်တတိထားမိတယ်။ဘာလို့လဲတော့မသိ။ထမင်းစားပြီးရနောက်မှာတော့စောင်းကညီမလေးရဲ့အလောင်းပေးမှာထိုင်လိုက်လေတယ်။ဒေါ်လေးသူစာထွက်လိုက်မလားသေးပြီ။ဒေါ်အဲလစ်နဲ့နန်းကြပြူနဲ့အဖွဲကြနေပုံရတယ်။အောင်တင်မောကထမင်းစားပြီးထွက်လာရမှာသူ့ရဲ့အကူရင်အောင်းနေအိတ်ခံနေတကောက်ဖွင့်ဝင်သွားတယ်။နောင်ရီဝက်တောင်မကြအောင်တင်မောပြန်ထွက်လာတယ်။ကိုကြီးကပြောတယ်မမစား။ခြံထဲကအိမ်ပေါ်မှာမမစားတော့နေရင်မမစားကြောက်နေမလားမသိဘူးတဲ့။ဒီအိမ်ပေါ်မမနောက်အခန်းမှာပဲဒေါ်လေးသူစာနဲ့မမစားညာအိတ်ပါတဲ့။ပါကွယ်နှောင်းရဲ့အခန်းဟုတ်လားနှောင်းရဲ့အခန်းဆိုတာကိုအောင်မြင့်မွေအခန်းမဲမဟုတ်ဘူးလားသူတို့လင်မယားအတူတူပဲရှိရမှာပေါ့အရင်တော့ကတော့ဟုတ်ပါတယ်အကူအိတ်တဲ့အခန်းကကိုကြီးနဲ့မမနာအတူနေအတူအိတ်တဲ့အခန်းမှာပဲအခုဘာလို့မှန်းတော့ကျွန်တော်မသိဘူးမမနာကအဲ့ဒီအတူအိတ်အခန်းရဲ့ခြေရင်ကအခန်းမှာပြောင်းအိတ်တယ်လေမေးပါရစေရောသူတို့ဒီလိုအခန်းခွဲအိတ်တာဘယ်လောက်ကြပြီလဲကျွန်တော်မသိဘူးမမစာပြီးခဲ့တဲ့ຫນွေຈောင်းပိတ်လို့မရှိလာအိပ်ပဲလားကျွန်တော်စီပင်ပြန်လာတော့ကသူတို့လင်မယားငါကိုပထမခံမှာပဲအတူနေတာပါအဲအော်တိုဘာကျောင်းအပိတ်ကျွန်တော်စီပင်ပြန်လာတော့မှအခုလို့ခွဲအိတ်တာတွေ့တာသူတို့လင်မယားအခန်းခွဲအိတ်တဲ့ဒီဘာတွေများမကြည်မနဲ့ဖြစ်လို့လဲကွမပြောတဲ့ဘုံမမစာကျွန်တော်ကညီအရင်ဖြစ်ပေမဲ့အကိုကြီးထက်ရှင်းနေပုံငယ်လေကျွန်တော်နဲ့အကိုကြီးချာမှာမင်းကလေးနဲ့မွေးသေးတယ်ဒါမဲ့နုဆုအယူတွေမှာပဲဆုံးသွားကြလို့နောက်ဆုံးအဖတ်တင်နဲ့ကျွန်တော်နဲ့အကိုကြီးကအသက်ကွာနေရတဲ့မှန်တာပြောရရင်တော့ကျွန်တော်အဖေကတော့အကိုကြီးဆိုပေမဲ့ဖအေးလိုလဲအကိုရတယ်မအေးလိုလဲချစ်တယ်ယူသေးတယ်ကြောက်တယ်အကိုကြီးကလည်းညီးဆိုပေမဲ့ကျွန်တော်ညီလိုဆက်ဆံတာထက်တောင်းမိဘဆက်ဆံတယ်လို့မိဘကိုစားဆက်ဆံတာကိုကြီးကိုတာကိစ္စရေးဆိုရင်အကိုကြီးကိုကျွန်တော်မမေးဝုံလေထားပါတော့ဒါမဲ့နှောင်းတော့မမေးရဲတင်တာပေါ့မမနောင်လေကျွန်တော်မမေးရဲမမဆောင်မမနောင်ကမမဆောင်လို့မဟုတ်တာမမနောင်နဲ့မမဆောင်ကညီမအရင်ဆိုပေမဲ့တယောက်နဲ့တယောက်မတူတာအများကြီးပဲမမဆောင်ကအရာရာမှာတိမ်မွေ့တယ်မမနောင်ကတော့မတိမ်မွေ့ဘူးအောင်တင်မောကျွန်တော်ပြောတော့မမဆောင်ဟန့်တာတာလားရင်မဟန့်တာပါဘူးအံ့ဩတာအကိုရဲ့အခန်းကိုကျွန်တော်အခုပဲဝင်ခဲ့သေးတာအကိုရပြောတယ်မမဆောင်ကရန်ကုန်ကလာကြတယ်ကမမနောင်သိဆုံးတာနဲ့ပတ်သက်ပြီးတော့တန်တရားရှိပုံရတယ်မမဆောင်စီပင်မှာကြိုက်တလောက်နေပြီးတော့ကြိုက်တလောက်စုံစမ်းပေါ့နောက်ဆုံးအဖြစ်မဲ့ထွက်လာမှာပါအကိုကြီးကပြောတယ်မမဆောင်ကညံထက်တယ်ပြီးတော့စိတ်သက်ခိုင်ပါတယ်ဒီတော့မမဆောင်စုံစမ်းတာတနေ့အဖြစ်မဲ့ပေါ်မှာပါပြောလိုက်ပါအောင်တင်မောမမဆောင်ကတိတ်အမြောက်ကြိုက်ပါတယ်လို့ထိုးစင်မှာပဲမမျောလင်းတဲ့ကိစ္စဖြစ်ပေါ်လာတယ်အိမ်တကာကမှလူ3ယောက်ရောက်လာတယ်။အောင်တင်မော။ဟာတကယ်လူတွေပါလေမမဆောင်။အော်အကိုတို့ပါလားလာပါ။ဒါကရန်ကုန်ကမမနှောင်ရဲ့အမမမဆောင်ပါ။ဒီမှာမမဆောင်ဒီအကိုကကိုတီပါတဲ့။ဟောဒီအကိုကကိုဝနာတဲ့။ဟောဒီအကိုကတော့ကိုဆိုင်ခတ်။
တခါမှမမြင်ဘူးတဲ့အခုရောက်လာတဲ့တစိမ့်တော့အထဲဆိုင်စောင်းအောင်အောက်တင်မဖကရှက်တီပြီးမှဖြစ်လေတယ်သူတို့၃ယောက်ကိုတွေ့ရတယ်အောက်တင်မပြပြတယ်လဲအောက်ကြခင်ဆက်ဆန်နာကိုစောင်းမခန့်စည်းသေးဖြစ်မိတယ်စောင်းထိုင်ရနေရက်လိုက်တယ်ဟုတ်ကဲ့ကျမဆောင်ကနှုတ်ဆက်ပါတယ်တွေ့ရလူသိမိတ်ဆွေရလို့ပဲယူဆလိုက်ပါမယ်အဲအောက်တင်မမိတ်ဆက်ပြီးအထင်မှမပါသေးတာတခုတော့မေးပါရစေကိုဒီဘကိုဝနာနဲ့ကိုဆိုင်ခက်ကနိုင်ငံတော်ရဲ့တာဝန်တစ်ခုခုနဲ့ဘယ်ဌာနတွေမှာအမှုထမ်းချပါတယ်ရှင်။ကျမဆွေဆောင်ကတော့နိုင်ငံတော်အစိုးရအထက်တန်းကြောင့်မှာအထက်တန်းပြတင်ချကြောင်းဆရာမှာတာဝန်ထမ်းဆောင်နေပါတယ်။လူရီယာကိုအတော်မွေးစားအတွက်အလုပ်ကူဆော်လုပ်တာရပဲလေ။ကျွန်တော်တို့တာဝန်နဲ့ဝတ္တရားအလုပ်ကအစိုးရတက်တွေလာရင်ထွက်ပြေးပေါအောင်နေလေ။မဟုတ်ဘူးလားဝနာ။တိတ်ဟုတ်တာပေါ့ဒီပါ။အတမွေးကြောင့်အလုပ်ဆိုတာကိုတန်ရကိုလုပ်တာပဲလေ။ငါပြောတယ်မဟုတ်မလား။မင်းတို့ပြောတာရစိတ်ဝင်စားဘူး။ဒီပနဲ့ဝနာအခုငါစိတ်ဝင်စားနေတာ။ဆိုင်းခက်ကဆက်မပြောပဲနဲ့ရက်ထားတယ်။ဆိုင်းခက်စကားပြောတယ်မှာရှမ်းတယ်ဝဲနေရကြရှမ်းအမျိုးသားဖြစ်မိမယ်။စူပါအောင်ဆိုင်းခက်ဘာရစိတ်ဝင်စားနေလို့လဲ။ရှာဒီဥတို့အကြောင်းမှဒီပါရ။ဒီလိုလေနွေဥတုဆိုတာပူလောင်နေမိုးဥတုကြလည်းဆူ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 နဲ့မိုးသီးမိုးပေါက်တွေချားထဲမှာလမ်းလျှောက်လည်းဖွက်တွေနဲ့သွားမကောင်းရှောက်မကောင်းအဲစောင်းဆိုတဲ့ဥတုကြတော့တိတ်ချစ်စရာကောင်းတယ်ပူလောင်ခြင်းမရှိပဲနဲ့အေးမြတယ်အဲ့ရောဘာဖြစ်လဲဆိုင်းခတ်စောင်းကအနှစ်သက်ဆုံးအချစ်ဆုံးလို့ပြောချင်တာပါကွာဒီပတ်နဲ့ဝနာကသဘောကျစွာဟာကြတယ်ဟုတ်တယ်ဆိုင်းခတ်မင်းပြောတာတိတ်မှန်တယ်ဥတုရီရဲ့မှာစောင်းကအလှဆုံးပဲစောင်းရဲ့လက်ကမြန်တယ်အနီးကပ်ဆုံးရက်နေရဲ့ဒီပရဲ့ပါပြုံရိုက်ပြက်လိုက်တယ်ကြည်စန်းငါ့ကိုပါရိုက်တယ်ရိုက်ချင်အောင်ဒီပကစောင်းရဲ့လက်ကိုဆွဲယူပြီးတော့နောက်ပြန်လိန်ချိုးလိုက်တယ်ဒီပရဲ့အဲ့ဒါမင်းမသားနော်မင်းလက်လွယ်မင်းအဆိုးဖြစ်မယ်ဆိုင်းကကလှမ်းပြော့လိုက်တယ်အကိုကြီးလို့အောက်တင်မောကအခန်းထဲကသူ့အကိုလှမ်းခေါ်လိုက်တယ်ဒီပါဆောင်လွတ်မပေးသေးပဲနဲ့ဆိုင်းခက်ကိုပြန်ပြောတယ်။မင်းအမြင်မဲ့ဆိုင်းခက်သူကငေါ့ပါရိုက်တယ်လေ။ချမှာပေါ့မင်းကဆောင်းကိုကြိုက်တယ်ချစ်တယ်လို့ပြောတာ။ဟာမင်းလည်းပြောရပဲဆိုင်းခက်။မင်းငတော့မဲ့ဒီပါမင်းကမြန်မာဖြစ်ပေမဲ့ရှမ်းဖြစ်တဲ့ငါလောက်တောင်မှမြန်မာစကားမပြောတတ်ဘူး။ငါပြောတာဆောင်းကိုအနှစ်သက်ဆုံးလို့ဒါအင်မတန်ရင်ကျက်အတုံးတော့တုံးတာနှစ်သက်တာတဘောကြတယ်ဆိုတာတစ်ဖက်အတွက်စိတ်ဆိုးစရာမှမဟုတ်တာ။ငါပြောတဲ့အထင်မှာယူသားမှုပါတယ်။ဘာပဲဖြစ်ကွာ။ပါရိုက်ခံရတန်ကြည့်လို့ပြန်ယူရမှာပဲ။မမဆောင်လွတ်လိုက်ပါကိုဒီပါ။အားလုံးအတန်လာရအောင်လှမ်းကြည့်လိုက်တော့ကိုအောင်မြင့်မဖြစ်လေတယ်။ဟာကိုအောင်မြင့်မရှိနေတာကိုကျုပ်ကခမရပန်းသီးချန်တွားနေရမှတ်နေရ။အတော်ပဲ။ကျုပ်တို့လေးရောက်ဖိတ်ကစားစို့လေ။ဒီပါဆောင်းမလွတ်ပဲနဲ့အောင်မြင့်မပြောတယ်။ပြီးတော့ဆောင်းငုံနေမှုစူးစားလေတယ်။ကျုပ်ဒုတိယကြိမ်ထပ်ပြောမယ်ကိုဒီပါမမဆောင်လှုပ်လိုက်ဒီပါမမှုသူ့လှုပ်ပုံတိုင်းဆက်လှုပ်ဖို့စူးစမ်းနေတော့မယ်ဝန်းနားနဲ့ဆိုင်ခက်ကတော့ရက်မြဲရက်နေတယ်အောင်မြင့်မော်ပစ္စတုတစ်ချက်ပြစ်လိုက်တယ်လူထိအောင်တော့မပြင်ဒီပါရဲ့ရှူဖနှက်ထဲတလက်မအကွာချမ်းပြင်မှာတနက်ကြည်စံစိုက်ဝင်သွားတယ်ဒီပါလန်းအော်ပြီးတော့ဆောက်ချက်ချင်းလှုပ်ပေးလိုက်တယ်ခမညာနှောင်းတည်သွားပြီမှာစောင်းအတွက်တတိတိတ်ကောင်းနေရပေါ့လေဟုတ်တယ်ဒီပါနှောင်းနေတော့ကလည်းကျုံမှာတတိအပြည့်ရှိရပဲအရာရာနှောင်းနဲ့အတိုက်ခံမဖြစ်ချင်တော့ကျုံတိခန့်ပြီးရောနေခဲ့တာဒါဆိုရင်အကိုကိုစောင်းကြောင့်ခမညာကျုပ်ကိုရှင်ပြိုင်မယ်ပေါ့ဟုတ်တယ်ဝနာနဲ့ဆိုင်ခဲ့ရေပြီးခဲ့တဲ့အပတ်ကဖုံးကြောင်စီရမှာဘေးရင်ယူမောင်ပွားနဲ့တွေ့ပြီးတော့အယူမောင်ပွားငါ့ဘေးရင်ဟော့ကင်းထုတ်လိုက်သေးတာဆရာဒီပါအခုအတော်တွင်ကန်နေနေရဲ့အောက်လိုက်ငယ်သားတော်လန်အခန့်ကင်းမြင်နေတဲ့အခုတော့အယူစကားမှန်နေပြီပေါ့ငါတို့အမြဲကြွေးမွေးပူဆော်ပြီးတော့အောက်ကျခံခဲ့တဲ့ဟောဒီခုံတရေရှိလူကြီးမင်းကိုအောင်မြင့်မွားငါ့ကိုတနက်စွန်းပြလိုက်ပြီလေထိုးစင်ပါပဲဒီပါရဲ့ချက်ကင်အောက်ကိုရွေရှားရက်ကတနက်ကိုစုပ်ခံနေပြီးတော့စွဲထုတ်ဖို့ဒီပါအပြုစင်ပါပဲစိုင်းခက်ကလှမ်းပြောလိုက်တယ်ဟဲ့ကောင်ဒီပါမင်းတနက်မထုတ်နဲ့နော်အချိန်နေအရာသူကလက်ဦးနေတာဖြစ်ပြမှုကမြန်တယ်စက္ကန့်60မိနစ်ဆိုတာတာမန်ကိစ္စတွေမှာဖြတ်ခနဲကုန်သွားပြီမယ်အခုကိစ္စမှာတော့အရေးကြီးလာတယ်ဒီဘပရိယေရီနဲ့စကားဖောင်ပွဲပြောရင်နဲ့သူ့ချက်ကင်အောက်ကတနာကိုထုံယူဖို့စူးစားတယ်
တော်စကပိုင်းအတွင်မှာတနတ်တနတ်ချက်တစကအတွင်ပေါ်လာတယ်။ခြာလက်ပတ်ရံပြီးတော့ဖင်ထိုင်ကျသွားသူမှာဒီပပဲဖြစ်လေတယ်။အောင်မြင့်မွေးပြစ်ချက်ကဒီပတနတ်ကင်တာညာဘက်လက်မအောင်ထိမှန်တယ်။ဒီပပြစ်တဲ့တနတ်ကြည့်စမ်းမှာမိုးပေါ်ရောက်သွားသလားမြေကြီးရဲ့ဝင်သွားသလားမသိ။ဒီပပဲတနတ်ထိလက်ကြည့်တွေ့လောင်းနဲ့ဖင်ထိုင်ကျသွားတယ်။ထုံနောက်ဒီပါကိုနှစ်ယောက်တွေ့ပြီးတော့ခေါ်သွားတယ်။မင်းထမင်းဝါကိုစားတာအောင်မြင်မို့တွေ့အောင်မယ်။အောင်မြင်မို့ထိုတောင်းရောက်ခြံတကားကနေအပြုံထွက်သွားတဲ့အထိမတရက်ကြည့်နေပြီးမှဘာမှမပြောဘဲနဲ့သူ့အခန်းထဲသူပြန်ဝင်သွားတယ်။စောင်းကအောင်မြင်မို့ဝင်သွားတော့ငေးကြည့်နေတယ်။အကိုကြီးတို့ကနောက်ပိုင်းအန်ဒီရဲ့မသိဘူးမှစားဒီသုံးအောင်ဒီလိုလွတ်လိုက်တာမွေပိုးကိုခေါင်းပုတ်လိုက်တယ်လို့ဖြစ်လာမှာ။စောင်းဘာမှမပြောကိုအောင်မြင်မို့ကအောင်တင့်မပြောသလိုတမန်အယုတ်တယုတ်တော့မဟုတ်ပေ။ဒီပဝနာနဲ့ဆိုင်ခတ်တို့ကိုကိုအောင်မြင့်မအလွန်ရဲဝံ့စွာနဲ့လှုပ်ရှားရင်စားလိုက်တာ။အကယ်လို့အောင်တင့်မပြောသလိုကိုအောင်မြင့်မကအယုတ်တယုတ်လို့ဆိုအောင်တော့စစ်သူရင်မဟာဗန္တူလာအယုတ်မျိုးပါပဲ။စနေနေ့မှာနှောင်းရဲ့အလာကိုမြေမျိုးတကြုံအုပ်ကိုထည့်တယ်။ကိုအောင်မြင့်ရဲ့ဆန္ဒကိုကြေးရလူကြေးရတဆင်သက်ဆိုင်ရာခွင့်ပြုတယ်။အမေတော့စီပင်ကျွရတင်ကြရနှစ်ဖာလုံးဝေးတယ်ထုတ်တင်ကြမှာကိုအောင်မြင့်မွားနှောင်းမမြုပ်လို့သူတရားဝင်ရထားတဲ့သူ့ချင်ရဲ့အရှိဘက်သူစိတ်ကြွေထားတဲ့နေရာမှာ cherry bin သုံးပင်ဖိုခနောက်ဆိုင်အောက်မှာရေမြုပ်အုတ်ကူတည်ဆောက်တယ်အုတ်ကူတွင်းရမှာခရမ်းရောင် cherry ပွင့်တွေတအားပွင့်နေတယ်မမနောင်ကအဲ့ cherry bin သုံးပင်ကိုတိတ်နှက်တက်မြင်လို့ရမဆောင်အခုလိုဖြန်ဖြန်ပွင့်ပြီးဆိုရင်မမနောင်က cherry bin တွေအောက်မှာအကိုကြီးနဲ့ပြောပွဲစားတာတနေကုန်နေရထော်အဲ့ဒီနဲ့နန်းကြပြောကသူ့အချိန်နဲ့သူထမင်းပို့ရတာကော်ဖီနဲ့မို့ပို့ပေးရတာနောက်ရဲ့အလာကိုအခောင်းတွင်းပြီးတော့လူတွေထမ်းကြတယ်စီပင်ကလူတွေဖြစ်လေတယ်အတူပါချရာလူ200လာတယ်နောက်ရဲ့အလာမြေမြုပ်ရာချယ်ရီပင်အောက်ထိလူတွေတန်းစီပြီးတော့လိုက်ပို့တယ်ထိုနေရာမှာဖုံးကြီးငါးပါးပင်ပြီးတော့သရဏဂုံတင်တယ်တရားနာတယ်စောင်းတအားငိုကြွေးတယ်ဒီပဝနာနဲ့ဆန်းခတ်တို့တောင်ရောက်လဲအတုပလိုက်ပူကြတယ်။ဒီပလက်မှာပတိစီထားပြီးတော့ပဝါနဲ့ပတိစီလက်ကိုစိုင်းတင်လာတယ်။သူတို့အမှုရာတွေမှာမင်းရဖြစ်တာဘာမှပဒါနာမထားပဲဖွေးမယူတလို့ကြည်ကြည်လင်လင်ရှိနေတယ်။အလောင်းမြေဖို့ရမှာအများနည်းတူဒီပဝနာဆန်းခတ်တို့ကလည်းမြေတဆုပ်ကြောက်တဆုပ်စီစတိအာနဲ့ဝင်ဖို့တယ်။စောင်းထိုင်တဲ့နေရာကိုဒီပဝနာနဲ့ဆန်းခတ်တို့ရောက်လာတယ်။ဆောင်မနေ့ကကျွန်တော်အပြုအမူအတွက်တောင်းပန်ပါတယ်။မနေ့ကနည်းနည်းတောက်တာများပါလို့ပါ။နောက်တစ်ချက်ကနှောင်းအသက်ထင်ရှားရှိတော့ဆိုရင်ကျွန်တော်တို့ကပြောမနာဆိုမနာ။ကျွန်တော်တို့ကလည်းနှောင်းကိုပြောချင်ရပြောပဲ။နှောင်းကလည်းကျွန်တော်တို့ကိုပြောချင်ရပြောတာပဲ။အဲဒီနှောင်းနဲ့ကျွန်တော်တို့ခင်မင်ပြီးရမို့နှောင်းရဲ့အမရဲ့ဆောင်မိတ်ဆက်ပြီးရင်တော့နှောင်းနဲ့ဆက်ဆံတယ်လို့ပဲကျွန်တော်တို့အပြောအဆိုလွန်သွားတာ။ဆောင်ကမမျော်လင့်မဲ့ပါရလိုက်တော့အယံမူးနဲ့ကျွန်တော်တို့ကဒေါသနောက်ပါသွားပြီးတော့ဆောင်အနိုင်ကျင်းတဲ့သဘောတက်ရောက်သွားတာပါ။ထမဲအဲ့ဒီဘွဲမှာကျွန်တော်တို့ခံလိုက်ရတာပါအိမ်ရောက်တော့ဝနာနဲ့ဆိုင်ခက်ကကျွန်တော်လုံချောင်ပြပြလို့သဘောပေါက်ပြီးတော့ဘာအမှတ်မှမထားတော့ပါဘူးဗျကိုအောင်မြင့်မို့လဲစောင်းရပဲပြောပြပါကျွန်တော်တို့ဘလို့မှအာဃာတမထားပါဘူးလို့တခုပဲအံ့ဩသွားတယ်နှောင်းနဲ့ကျွန်တော်တို့အယောတုံဝင်နေရအောင်ကိုအောင်မြင့်မို့မလို့လားပါအောင်ထမဲကျွန်တော်တို့ဘာတခုမှမပြောအခုစောင်းနဲ့ပတ်သက်တဲ့ကိစ္စကြတော့ကိုအောင်မြင့်မို့ကကျွန်တော်တနက်နေ့တော့ပြတဲ့အထိအာခံလာတာဘယ်အံ့ဩတာဒါတော့မမဆောင်နဲ့မမနာပါမတူဘူးလေကုတီပါဆောင်းနဲ့မင်းမွေးမှာထိုင်နေရဲ့အောင်တင့်မောင်ဝင်ပြောတယ်ဘလို့မတူရလဲအောင်တင့်မောင်မမနာကအကိုရဲ့စကားကိုနားထောင်လာမှမဟုတ်တာပြီးတော့မမနာကိုယ်တိုင်ကကုတီပါတို့အဖွဲ့အယောတွင်လက်ခံနေရောအကိုအနေနဲ့ကဝင်ဆုတ်ဖက်ဖို့ခတ်တာပေါ့အခုမမဆောင်အနေနဲ့ကကုတီပါတို့ဖြစ်ပုံကမမဆောင်ရဲ့လက်ရုံမပါပဲနဲ့တသက်အနိုင်ကျင့်တဲ့သဘောလေဒါကြောင့်အကိုကြီးကချောင်းဝင်တဲ့သဘောပဲထို့နောက်ဒီပါရုတုံရောင်ပြန်သွားတယ်တဖြည်းဖြည်းအုပ်ကူပြောင်စောင့်နေသူတွေတိတ်မရှိတော့ဘူးအောင်မြင့်မွန်ကြီးအကိုဒေါ်အဲလစ်နန်းကြဖြူစောင်းတဲ့ထိုးလေးသူစားလို့ပဲရှိတော့တယ်တခြားလူလေး90ယောက်လောက်တော့ရှိသေးတယ်ကိုအောင်မြင့်မို့ကိုယ်တိုင်ဖယံဆရာတွေနဲ့ဝင်းအောင်လောက်ကနေရနေစောင်းရှိကိုတလန်းချင်းရောက်လာတယ်မဆာအင်ကြီးဘော်တော့တင်ပြီထင်တယ်စီပင်ညနေခင်းကတခါလေအေးလွန်ခဲ့တယ်လေ။ဆောင်းကကိုအောင်မြင့်မမော့ကြည့်ရယ်ပြီးတော့မျက်ရည်ချာနေပဲကိုအောင်မြင့်မကြည့်ပြီးတော့ခေါင်းညှိပြတယ်။
တော်စုတော်လေးသူစားမနေ့ပြမိုးနေ့မှာနှောင်းရဲ့အုပ်ကိုလေးကိုလာကြည့်ကြတာပေါ့အိမ်ကြီးပေါ်ပြောင်းရောက်တဲ့အခါမှာစောင်းရီမချိုနိုင်ခြေစည်းလက်စည်းမျက်နှာတက်သက်ဆင်ရုံပဲရီကိုကာပြီးတော့အနှွေးရထွက်ဝစ်ပြီးတော့လဲလျောင်းလိုက်တယ်စိတ်ပင်ပန်းနေကြရနေပဲစောင်းရဲ့ခေါင်းထဲမှာအတွေးမျိုးစုံကပလုံစီဝင်ရောက်လာတယ်ကိုတီဘကိုဝနာကိုစားခက်တို့တောင်ရပါနှောင်းနဲ့ခင်မင်ခဲ့သူတွေလို့ဆိုတယ်ဘလို့ခင်မင်တာမျိုးလဲနှောင်းတယောက်ကိုအမြင့်မွန်နဲ့လက်ထက်အိမ်တော်ကြပြီးမှအနေအထိုင်ဘလို့ရှိမယ်တော့စောင်းမသိအပြူတော့ကတော့နှောင်းက boyfriend တွေကများစွာထားတယ်နှောင်းကစူရှည်ကြတယ်ချက်ကြလေးနဲ့ဟေးလာဝါလာနေရတာနှစ်သက်တယ်နှောင်းတက္ကသိုလ်ကျောင်းသူဘဝဆိုရင်ရီစားထဲလဲထားတာဒါမဲ့နှောင်းမှာကောင်းတဲ့အကျင့်တစ်ခုတော့ရှိတယ်ကျသူအမျိုးမျိုးတွဲပေမဲ့နှောင်းကဘသူ့ကိုမှအလောအကျွမဖြစ်ခံ။သူမရဲ့အပြူရီကိုလုံးဝမထိ။ကိုအောင်မြင့်မွန်နဲ့လက်ထပ်ပြီးတော့ကမ္မပိုင်လင်ရောက်ကြနဲ့လက်ထပ်ပြီးနောက်မှာတော့နှောင်းကဒီလိုအကျင့်မျိုးမရှိတန်ရ။ကိုအောင်မြင့်မွန်အနေနဲ့နှောင်းကိုဘာလို့မလိုလားလဲဆိုတဲ့ချက်ကိုပထမစဉ်းစားကြည့်တယ်။ဒါဆိုလွန်ခဲ့တဲ့၄နှစ်ကအတိတ်ဖြစ်စဉ်ကိုပြန်ပြီးတော့ကောက်ရတယ်။လွန်ခဲ့တဲ့၄နှစ်ကဆိုရင်စောင်းအသက်24နှစ်နှောင်းက27ဝိဇာတိတ်ပတ်တက္ကသိုလ်မှာနောက်ဆုံးနဲ့စောင်းကအထက်တန်းမြတ်ဆရာမှစပြီးတော့အလို့ဝင်တယ်။ကိုကိုင်းလန်းပေါ်ရှိစောင်းနောက်ရဲ့မြို့မှာမိဘထားခဲ့တဲ့အမွေနဲ့ထိုင်စားနိုင်တဲ့အခြေအနေရှိတယ်။ထို့စင်မှာညီမမျိုးရဲ့ဘဝတွေကိုရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့ကစိုက်ပျိုးရေးတက္ကသိုလ် PSC စိုက်ပျိုးရေးဘွဲ့ကအသက်26နှစ်အရွယ်လူချောလူထွားကိုအောင်မြင့်မိုးဆွေလူလင်မြို့ကကြုံကြုံကြက်ကြက်ရောက်ရှိလာတယ်။မမေရဆိုရင်တော့ထိုးနေရတောက်ကြနေပပယ်ရန်အထကတိကအင်္ဂလိပ်စာပြဆရာမကြီးဒေါ်ချိုချိုကတကြောင်လုံးဆရာမကြီးရောဖိတ်စာနဲ့လိုက်ဖိတ်ကြတယ်။အကြောင်းရင်းမှာစနေနေ့ညပိုင်းဒေါ်ချိုချိုရဲ့ကြောင်မြောင်အိမ်မှာဖခင်ကိုစုပူစော်မှာကြောက်ရောက်ဖို့ဖိတ်ကြတာဖြစ်လေရယ်။စောင်းရောက်သွားချိန်မှာ9နာရီကျော်ပြီမို့ဖိတ်ကြထားတဲ့ဧည့်သည်တွေတော်တော်များများရောက်နေတယ်။ထောင်ဆောင်ကြတဲ့စပွဲဝါကိုစောင်းကိုခေါ်သွားပြီးတော့နေရာချပေးမိတ်ဆက်ပေးတယ်။ဟောရာအန်ဒီတို့ကြောင်ကတင်ချပြအထက်တန်းကြောင်ဆရာမစောင်းနဲ့စောင်းရင်ဟောရငါတူတောင်ကြီးရအောင်မြင့်မော်တဲ့စိုက်ပျိုးရေးနဲ့ BSC ဖွဲ့ရပြီးရကြပြီရှမ်းပြည်နယ်မှာနိုင်ငံခြားပန်းသီးခြံတွေစိုက်ဖို့အော်စတြေးလျသွားပြီးတော့လေ့လာပြီးတော့ပြန်လာတာမကြသေးဘူးလေအခုရန်ကုန်ကတက်ဆိုင်ရဌာနတွေမှာဌာနဆိုင်ရာတွေရဲ့ခွင့်ပြုချက်နဲ့လိုအပ်တဲ့အကူအညီလျှောက်ထားဖို့စဉ်းလာတာရန်ကုန်ရောက်တော့ဖခင်ကိုစုနဲ့ကြုံလို့ညီအကိုလာကြတာသူ့ညီလေးကအောင်တင့်မော်နဲ့စောင်းရီမမချို့တခြားဧည့်သည်တွေကိုတွားကြုံအောင်မယ်နော်ဆီယမတော်ချို့ချို့ထွက်သွားတယ်အန်ဒီချို့ကတော့ဘယ်တော့ကြည်ကြည်ဒီပုံစံပဲတောင်ကြီးအထက်ကမှအန်ဒီချို့တာဝန်ကျခဲ့ဘူးရဲ့လေကိုအောင်မြင့်မွာမမချို့ရဲ့ကျောင်းသားတပည့်ဖြစ်ခဲ့ဘူးသေးလားအဲ့လိုတော့မဟုတ်ပါဘူးဆီယမတောင်ကြီးအထက်ကမှအန်ဒီချို့ရောက်လာတော့ကျွန်တော်ကပြင်မနာစိုက်ပျိုးရေးတက္ကသိုလ်ရောက်နေပြီလေဒါမဲ့အန်ဒီချို့ကဖယ်နေရရောက်လူချစ်လူခင်ပေါ်တယ်တောင်ကြီးကကျွန်တော်မိဘရင်းနဲ့မိတ်ဆွေဖြစ်သွားတယ်ကျွန်တော်မိဘရဲ့တောင်ကြီးအိမ်ကအနီချူရဲ့စားအိမ်တောက်အိမ်စုမျိုးချလို့ဖြစ်သွားရင်လေဆီယမိုင်းတို့ချူချူအကြောင်းပြပြီးတော့ကိုအောင်မြင့်မော်ကဆီယမလေးဆောင်ရဲ့အိမ်ကိုအလေလာပြစေလို့ပနာမစကားခံပြီးတော့စောင်းနှောင်းရဲ့မျိုးအဝင်အရောက်တွေပြူလာတယ်စောင်းကလည်းလက်ခံတယ်စောင်းနှောင်းရဲ့မျိုးကိုအောင်မြင့်မော်လူပြိုကြီးကသူ့ကားလေးနဲ့အဝင်အထွက်တွေများလာတယ်စောင်းနှောင်းရဲ့မျိုးဝင်ထွက်တာနဲ့စောင်းရဲ့မိတ်ဆွေလည်းဖြစ်သွားတယ်ဆောင်းကအရာရာမှာအေးစိတ်တည်ငြိမ်တယ်။နှောင်းကတွတ်တယ်။အိမ်မှာအနေများတဲ့နှောင်းနဲ့အလာများတဲ့အောင်မြင့်မော်တို့ရုပ်ရှင်တွေပဲအတူသွားကြည့်ရယ်။အင်ဟကန်ဟိုတယ်၊တမရဟိုတယ်၊ဂရဝေးဟိုတယ်၊စရင်းဟိုတယ်တွေမှာအပျော်ရမ်းမနက်စာအချိန်ချင်းအတူသွားစားဖြစ်တယ်။သွားမစားဖြစ်တဲ့နေ့မှာဆောင်းနှောင်းရဲ့မြို့မှာအောင်မြင့်မော်ကနှောင်းနဲ့အတူနေရယ်။ဆောင်းနဲ့နှောင်းညီအမရဲ့ဖဖေးကြံခဲ့တဲ့စစ်တူရင်ခေါ်မှာစစ်တူရင်ထိုးတယ်။ဘွားပတလာရဲ့တိခတ်တီဆိုကြတယ်တွေးပါများတော့လဲမရှောင်သားတဲ့ကြောင်လေညာညီနဲ့ငါနဲ့ညာတွေအထီဖြစ်သွားတယ်တလာခမ်းမဲ့ကြာလိုက်တယ်နှောင်းကမမဆောင်မျက်နှာငယ်လေးနဲ့ဖွင့်ပြောတော့တယ်မမဆောင်ရင်နှောင်းနဲ့ကိုအောင်မြင့်မော်လက်မထိုင်မဖြစ်တော့ဘူးလက်ထက်ရတော့မယ်မနေ့ကပဲအနေအထားလုံးလုံးကဲကဲဖြစ်သွားပြီကိုအောင်မြင့်မော်ကတကယ်လက်ထက်မယ်လို့ပြောတာသိကြလားနော်အကူအောင်မြင့်မော်ကလူတော်လူကောင်းမှမမဆာဒီလိုအချိန်နဲ့ဖြစ်ပြီးမှတော့လက်ထလိုက်တာအကောင်းဆုံးပဲတဲ့။သူကနောက်တကယ်ချစ်လို့ရောတကယ်လက်ထချင်တာလေ။ဒါတော့နှောင်းမသိဘူးအကူအောင်မြင့်မော်ကချစ်ပါတယ်ခင်ပါတယ်ဆိုစကားပြောတော့ခလေးခလားစင်လို့လားမသိပါဘူး။သိပြောလို့မရှိဘူး။
ยังไม่เล่าท่าใดดอกกางส่งไม่หรอกตะคงเปลี่ยวเลยน้องกูรายอ๋อน้องยังยืนนั่งลงตาเลยอะเชี่ยละเออเลตติ้งมันตีจ้ามาซะโอ้ยยืนด้วยรอเลยสิตาเราด้วยน้องสิ่งมันด้วยรอเนี่ยคว้าทบไปเลยท่าเลยสาวอ่ะกูอามีหมดพิเศษน้าอ่ะพิเศษพามาไม่ไปเลยตะคุรอชี่เอ๋ที่รบพิจารณาท่ายาเรนสุราเราสาวยังเนี่ยมาพงเอ็มจ้าที่บ้านจะมีเนี่ยเว้ยกูอามีหมดเนี่ยน้าว่ะ เตรียมตัวจะมีเนี่ยเว้ยกูอามีหมดเนี่ยน้าว่ะเตรียมตัวจะเอามาแล้วทับพิจารณาเลยถ้าด้วยจริงสิเป็นมาแล้วน้าว่ะพี่รู้ว่าเจ็ดตายที่ป้าวันน่ะสังเกตุเนี่ยเชื่อโน่นนี่ยามอยู่สีลามาพี่เอาเถอะลูกจีสันเนี่ยกูอามีหมดเนี่ยส่งมาสักเอาน้าว่าเล่ามาขันเนาะที่ตานี่จริงตัวนี้สวยสิเนี่ยลูกท้าจะมีอยู่ไหมล่ะท้าสวยน้าว่ามันรู้ลาตุเรียมากูอามีหมดก็ร้ายเตรียมเอาป้าวันพี่นายเนี่ยสาวยังสิเดียมา น้องยืนนิ่งที่ส่งเจมาไม่รู้ทำอะไรที่คู่ป่าวยามเอ๋ลูกส่งเพียร์ไล่เด้แต่ในหลานนี่มาน้าอดวยเยลเลยส่งจุ๋ยแต่งานเรียกจะมาลงยาวต่อไปเพื่อเด็กน้าอยู่สูบีอ่ะชีสจะชอบเหนียวไปเสียมาชีสจะชอบปีมาการกันเชิงกูอามีหมัวชีสจะขวดแดงแล้วเนี่ยแต่ถ้าเหตุจุยามาดูดีอาจจะเหนียวขอยามากูอามีหมัวแต่โตยิ่งตัวเลยสาวเอ็นดูมีเสน่ห์งูเปียเนี่ยกูอามีหมัวน้าตีส่งเจด้วย ยี่มันจะบุลุสาวเทมีเกียร์ทำไปไหมน้องอ่านกูตัวเนี่ยเนี่ยกูอามีหมดเนี่ยยี่วีสีจ้าเนี่ยสาวตัวลายอะไรกูเฉยอันนี้ไปวิ่งมากูอามีหมดเนี่ยยี่วีชีจะคว้าจ้าเส้นเอาเมียออกมาค่ะอันนี้ไปวิ่งแต่น่ะปีเอาเนาะต้องใจมันยามีมานั่นใจมาไหมอันนี้ไปแต่หนึ่งวันตัวเราจ้าลายอะไรสาวยังตัวเกียร์มาไปละน้องตัวเยลเลยส่งจุยมากูอามีหมดแต่ไหนแต่เนี่ยโอชาเลย เฮมิวส์เนี่ยส่งมาส่งจุ๋ยตั้งการอีกตัวตามมาจ้าเราตัวอาโน่ลูกจีเคลมีวันชาบีอ่ะฉันเป็นลูกเรียนจุ๋ยมวยสาวเจ๊จะเซ่น้องยังอกุลิชยาวเปลี่ยนอะไรสาวเดียวเถอะเชอรี่ต้องมีอกุลิวยาวอะไรเชอรี่ปุ่นดูเนี่ยเชอรี่เป็นการชัวน้องยังอกุบเอาการจ้าเนี่ยสาวตีชาซาเร็วพัจจีเนาะอัตตันนั่นสั่นเลยเนี่ย ฉันมีผัวสาวนี่บ้ากูเอาไม่หมดเนาะตีส่งเพียงเอามาเนาะใจกูฉันน้องเดียวสาวท้าพี่บาดละลุสิเทมาจุยมีเจ้าว่าหรอเนาะอารมณ์เนี่ยแต่ว่าปงเนี่ยนี่ได้ยาวหนูเว็บเฉลี่ยโอ้กูสาวว่าปัจจัยเป็นนักพัฒนาสโลมาทุกสารคดีทุกทาราดุยลายอะไรโอ้กูดีเนี่ยเองเนี่ยแรงกว่าเว็บเยอะได้สิ่งนี้ไปไหมสาวมั้งเจ้า สาวยาวเลยสานเนี่ยทุนยาตัวกูเล่นไปจีเลยโอ้กูยังยาวพอสอใครเนี่ยเสกความมาชีเนี่ยชีไอ้เนี่ยทุกสาวยาวตัวเลยพายเอ็มเอาชีไอ้เนี่ยเขายุทธาวิโยจีมีเอชีไอ้เปิดเลยเดี๋ยวยามยีมายีมาพี่เนี่ยจะช่วงปวดด้วยมิชีสาวอ่ะไอ้เนี่ยแกนสะเดียมายีมามีเข็มบ่มาทันชาไรเดทำไมเอ็งเองไม่มาเจมีอ่ะชีไอ้เนี่ยโอ้ชีมีสิมีตัวเล่ชาวิโยชีเนี่ยพันเนี่ยพามินขลายเดชุดท้ายพันนักกูพี่มาเวชชาได้ ชีเราพามินขัดใจชีวิตเราตัวเราโมสร้างชีวิตแบบเปลี่ยนเต็มท่าไรเดสร้างชีวิตแบบวุ่นชีวิตวารุมาชีเอามาเป่าเนี่ยโมเป็นโมยลิวิกับบาลาเอกับบาลาโมยลิวิโอแต่เพื่อจึงคว้าชาวิโอโมยลิวิโอพิมาชาวิโอแล้วเขาเนี่ยชีเปลี่ยนขับวิโอชีสีไรเดปีอ่ะสุดท้ายเนี่ยอาจารย์จารุไอเนี่ยยิบเปลี่ยนจิตวิสัยมาไหมนิยมจีอะไรจ้าไรเนี่ยนิยมจีทุระจ้า อันนี้เรามาอย่างแรกเลยก็คือว่าช่างเปลี่ยนฮับปี้อ่ะสาวเอ็มยันเอาลาฮัดเดถ้าจะสาวก้องก้องปี้อ่ะนี่เอามาจีไรเด็กขามาช่วยช่วยจูเลยช่วยจูเลยมาเชยตาปาลาเร่ลูกก็ติดลูดูไรด่านเนี่ยฮะถ้าน้องอยากช่วยช่วยจูเว้ยช่วยลูกก็สิ่งว่าอยู่เหลือติดชาจีนี่สิมาแต่เฮ้เฮ้ยีแต่ทบบอลาจ้าสาวเลจีไรเด้อ๋อกูสังเกตแม่มาเลยสาว จนเราสร้างแค่สุดแต่ตัวเราเข้ามาเช่นพารุที่ยาวลาเลยพอริมปาเวเน่น้องอยากเยอะเลยส่วนจุ้ยนี้สุดจนเราวุ่นยามไม่เปลี่ยนลาลาบ่จนเราว่าน้องอยากเป่าเต้นวิเวฮะถ้าส่วนกูสร้างแค่เป่าเต้นวิโอลาจ้าบาร์เอ้ที่เกาหลีอ่ะซาต้าเกาหลีที่บ้านเราวันนั้นเลยทำไมว่ามาเข้ามาพอหนาวมิวสุเนียจนเราคุยอะไรตัวลูกสาวเนี่ยรู้ไหมอากูตัวพี่สิมยาลัยกูแต่งงานส่งเพียบบ่เลย อากูตัวย้อนในตัวเลย
ถ้าจังที่ว่ามันไม่ทราบบ่ที่บ้านเราวันนั้นเนี่ยจะน้องเปลี่ยนเพศสิเนี่ยน้องยังอกุลอยู่จริงๆนายอ๋อที่บ้านกูเช่าแล้วสาวที่ได้เปลี่ยนเราไม่เชื่อบุ๋นเนาะจะน้องวิสุเปียวเนี่ยเชี่ยอันเนี่ยสวยจูเข้าอย่างไรจะน้องอาสาส่งเนี่ยเนี่ยที่สวยจูสาวอ่ะเป็นสิเมื่อสวยเนาะจะน้องทั่วไปวิสุเปียเนี่ยเนาะไอ้ลูกไม่เปียจริงที่สวยจูแต่งบุพเพ ถ้าว่าหัวจะน้องสาวเปลี่ยนแอมมี่อ่ะสวยจูจะน้องอยู่ไหมพาริมีอะไรจะว่าเปลี่ยนแอมมาเลยกูสังเกตกูเอาเมียมูเนี่ยเอาเต็มมือหนีกูยาวไปอ่ะกูเอาเมียมัวมีไรเด้กูจะลองขมยาเต็มไปอ่ะกินบ้านนี่บ้างล่ะถ้าโซเอาเต็มมือเปล่าเว้ยวิสุอาลิสุขยามาบ่เลยที่ไอเนี่ยสวยๆจะกูสาก้อยอะไรเลยไอเราจะกลับมีเนาะถ้าว่าวิสุดาวนี่อ่ะฮะ เออจู้จะหนีสวยจู้เว้ยเขาไปกูเอาเมียมูน้องยังสวยจู้อีสิบปะสาวสวยจู้อะไรกันเลยลาดูสิกว่าอะไรกันไปเลยปงเดินเอาชีวิตเลี้ยงอยู่ดูเลยไอ้ตะคู่ไปกว่าเลยสิกว่ายังไม่สิ้นหนังลงจ้ารอน้องว่าพัฒนาใจหรือพัฒนาหนังลงเทปีอะสาวว่ามาหูยาวเนี่ยตลอดมาหูยาวหนังลงเทปีอะถ้าสวยจะน้องอ่ะด้วยเขาไปปะกูยังสิกูเปลี่ยนกว่าเลยสวยรอจะน้องวิสุมาอยู่แต่หนอบ่เก๋จะน้องตาบ้าไหม สังเกตทอดาบีนะต้องยาวใหญ่นี่จ้าเลยแม่สาวเชยต้องมีสิทธิ์ทอดาเราจะนอนยังไงเอ็งน่ากูสังเกตทอดาเราเลยจะนอนยังไงเอ้ากูอยู่เปียโลกูอยากใส่บุยอะไรล่ะจีสุดไหมเอาเต็มหมดทำไมกูสังเกตจีอะไรแม่สาวที่เปียทอดาเราไล่ไล่ปงสนอมันเทียวพารุเลยสุดหรอสาวที่เปียทอดาใจหนอกูสังเกตอพยพมาเยาว์เตียวเลยแม่สาวที่มันนี่แกอุ้มไม่สวย ยี่เลี้ยวพอทากันไหมลิซาวขณะเราโดนนี่จริงเลยถ้าเกิดเราเชื่อหน้าไม่สวยก็เอาไม่มากระพอนี่ไปบ้างละเอาเต็มหมดจะมาสิละใช่มาซาวจะนอนนี่ไปบ้างไหมน้าว่าจะมาสู้ทุกข์จังตียาละจะมาสู้หกละจะนอนไปดูที่ไปก่อนมาหนาวมันตีอ๋อจะนอนที่ตะลอดอ๋อมันจะมีลิงอะไรกันเลยอะจะนอนควาทุกข์เลยละไอ้แค่ควายไอ้เด้ เราสองตัวหลุดลายไหลมาไหลไหนกว่าชิ้นพิษไม่สวยทีเอเยซูเกล่ะตัวอันหลุดหกละน้องว่าพาวหลุดจินาเลยเลยแปดที่ฉันเลยอ้าวอย่าเลยสินะยาวว่าแม่เลยพี่ว่าตองจิมาตัวนี่แม่เลยจะน้องพี่ว่าอะไรน้องไม่ตองจิมาตัวนี่บ้าถ้าเอลี่เนี่ยเน้นจะพี่ว่าพอเทปไปเลยแม่จะน้องจะไปตะขาขึ้นที่ไหนลากให้บ้าแม่ลูกพี่ว่าเลยแล้วมาแข่งเลยน้องว่าเสียจีเลย เราส่งเป็นที่ฉันเรียกพี่อ่ะตัวนี้ไล่มาละทำมาไม่好กว่าฉันจะจบมาแล้วมาทุ่มมาล่าสุดอ่ะจะไกลเนี่ยเราเช่าละด้วยส่งเพียสุดอ่ะไอ้แค่คนนี้เราแบบไม่ทราบไอ้ยังจะตัดจีอ่ะเข้าไปละกูเอาไม่หมดน้องเสียจีนี่ที่มาไล่ซาจะทำเนี่ยมากูเอาไม่หมดตัดไม่รู้จีเนี่ยน้องมาตรีตามยากิอ่ะเราเอาไม่หมดจีได้เดี๋ยวสุด ถ้าเอเดย์พูดว่าไม่ทราบฉันเชื่อไม่ไหวเนาะจะนอนน้องเนี่ยตัดแต่ไม่รู้จริงนะหรอแม่เนี่ยทำไมไม่ยาราเพื่อนได้ไหนมาเลยกูเอาไม่หมดเหรอเป็นที่ฉันเวชินีอ๋อฮะตีกูเอาไม่เนี่ยจะนอนแต่เป็นแต่เป็นเนี่ยตีอุยอ๋อแล้วด้วยออสเตรเลียมาต่อยเอาลีลาเรียวเป็นที่ฉันมีในมือนายอยู่บีอ๋อออสเตรเลียลืมอยู่ออสเตรเลียมีปงสันได้สิบมาช้าใส่ตาเป็นที่เป็นเนี่ยเอาไม่เนี่ย กูเนี่ยด้วยมาน้องมาตัดแต่ไม่มียาตีอะจะน้องเป็นที่ฉันเนี่ยเป็นที่เป็นเนี่ยป่วยยาผู้ยาตีนี่ไรจ้าอะอายาเสียยี่ถ้าเกิดอายาเสียยี่บ้างไม่ทราบรู้แต่ว่าวะกูกำลังจู้ซาลุยอะแต่ตามไม่มีเลยมือพ่อข้ามาจีนู้นวันตายอะเดี๋ยวเป็นที่เลือดตีหลายเอาเลยจะน้องจะเอาวันตายกูเอาไม่หมดเนี่ยมาเลยแล้วเธอเขยบอกว่าสะเป้าแค่ยาจ่าลิตรีสวยปีอ้อสวยปงสมิวแล้วเธอเขยรู้สองเทมี่เอง มาบ่าวจะน้องเตะเขาน้องเตะเขาสองสี่ยังไม่สวยเลยเนี่ยแล้วเธอจะรับบ่าวเอ๊ะเลยไอ้ลูกแล้วเธอไปเนาะว่ากว่าฉันจะเนี่ยสวยแล้วกูเอามีมามากว่าฉันยังผู้สวยสักละน้องกูตีตัวพี่มาเปล่าเลยเด็กสักพี่นี่มาล้าลูกมาสาวน้องเนี่ยเป็นตัวเบี้ยจะน้องเปล่าเลยเด็กสักอะไรอ่ะตั้งแต่ที่กูเป่าไว้นายไปเนาะจะน้องไม่เบี้ยสิมาสาวชุดดูท่าบูละถ้าเบี้ยไม่จริงเนี่ยทุกอย่างไม่กังวลหรอก มันสาวเลี้ยงอยู่บูละมีคนหนุ่ยอ่ะชิ่งลุยยายนู่นเองคนรู้ป่ะมันสาวน้องว่าจะเสียจะน้องจ้าดีกันแต่เมียหรอ
สามารถคู่เชนได้ชุดตัวเยลุแต่ยังไม่มีสิ่งใดเดียวลิงยูบุสราวีบอกเอาจำนวนกว่านี้ตีเลยทำไมไม่สร้างเปลี่ยวว่าน้องดำยืนดันในมันยาเต็มอาจารย์ชิบิมาและท่าจ่ายเอ็นเอาชนิดมาตาซึ่งมันเนี่ยเช่ซึ่งมันเนี่ยน้องดำเช่ยสิ่งเดียวเปลี่ยวเนี่ยเอ็มอลีชิบุยาอาเปียโนลุงเอตบ่าวตมีซาพิจ่าเอ็งเอาทุกคนมาตีเสาตีเสาไหนโมมันนายตีอาจ่า เดี๋ยวเดี๋ยวเตะชิบไปเนี่ยเชงอุสาวจ้าเชนอุสาวจ้าไอ้หน้าเอ็งเดาตีเสาไหนเนี่ยเชียงมาแล้วทลายจ้าป้องตีลายจ้าเรามามาสาวว่าเชื่อเชื่อเชื่อไหมลูกสูรุจินาล่ะแต่แกเจ้าเชื่อสุราเป็นลูกพี่บอกอะไรสุราไม่ใช่บุตรอีกหรอกค่ะลูกมันไม่ตีหน้ามาสาวเชื่อใจไปยังน้าน้าจ้าเลยตีสุราหรอกอาการส่งเนี่ยเสียงมันสมอลีทำไมไม่เชื่อใจที่เวเนี่ยน้าจ้าเลยไอ้หน้าหนุ่ยเลยสีร้าย น้าจะนอนแล้วทับไปมาฉันนั่นนอนได้เส้นอยู่ไปอ่ะเอ็มแต่ฉันจะเช่นนั้นชิคกี้พายทำไมจะนอนแล้วทับได้เช่นนั้นทีจะนอนน้ามันชิดอยู่เลยเต็มเลยเอ้ยว่าจะนอนลงงานกี่สายด้วยยังก็มาตั้งเดือนนี้อ่ะเสียไม่ถูกจะจุยพยากรสุขเวมาแม่สาวในสาบอยู่ด้วยกันอ่ะเอ้ยสาบอยู่ลงมาหรอพยากรสุขเวมาสาบอยู่แม่สาวเข้มีอ่ะแม่สาวนุ่นยิ้มมาเอ้ยจะนอนเว้นทุกคนตั้งเกลี่ยอะไรอยู่พี่ชายทาวาย กูจะนอนแทบอยู่เนี่ยน้าอ๋อจะนอนจีมาเนี่ยตัดเตี้ยวลาบอปอลุสิเจนโลจะนอนน้าเอาเล็บทับปีญาบีมาแล้วเลยเลี้ยวเชลาบีแม่น้าว่าเราแบบยาวเลยเปล่าน้าตีตัวไอ้ที่จะนอนอ๋อแบบยาวเลยเกี่ยวน้าว่าตีไอ้ที่จะนอนอ๋อตุ๊บยามีทำแบบยาวเกี่ยวแต่จังจะนอนตาตาพี่เป็นมิมิเลพี่ลูเจนเนี่ยนี่ตาตาไม่ยาลายน้าอ๋อยามีตาเป็นทำมาแล้วสวยมีอะไรจะบอกไหมสาว ตะกร้อเชี่ยกูเอาไม่หมดน้าว่าคลีสันเนี่ยกูเอาไม่หมดลูจีสันเนี่ยน้าว่าสีว่าอยู่ที่กามาทาเว็บเปียโนนี่เจเน่กูเอาไม่หมดไอชีดมียาอายุเนี่ยเป็นที่ฉันลงเงินมายาวเนี่ยเลี้ยงไม่ยากเอจีจีเจเจฮีลาลามเลวตาเรจ้าน้าว่ากูเอาไม่หมดเจเน่ชิบิเม่เป็นมายุกามาจีนได้เอ็มยาเปียเนี่ยลูกสาวเทเน่ถ้าจะมีอยากจีเอต้าอยู่เปียโนจีมียาไม่เปียงกว่าไม่สวยมิวจีนยาลาลาพี่ไหนเนี่ย แม่สาวพี่อะไรอ่ะเข้าไปถ้าเจ้าเลยน้าว่าซีบีมาโกดีบะโกวานารุสังเกตุในฮิลาวาลาตูเปียวตุลุเนียวจะนอนมากกว่าพาวน้าว่าวาตนาว่าคลีสันเซนียรามิวนี่แต่เปียวมวยเราน้าว่าไอ้พวกเนี่ยฮิลาวาลาอายุตรงอิสระสนาวะโกอามิโมยเนมามันน่ารู้สิตันเตียสิมาปอบละสวยน่าเลยพี่อ่ะตันเตียเราไม่เมาพารุเลยสุร น้องอ่ะเปลี่ยวบัวเลยอ่ะตุ๊กตุ๊กเอ็มแต่งสาวสิแม่จะนอนตีเนี่ยลิเกตัวจ้าซูแม่สาวที่มาจ้าอันนี้ป้าวันเจ็ดตมิวเทนเลยแม่จะนอนตัวก็รอจ้าโมเปล่าแม่สาวตัวป้าเอ้ยน้องอุกนายอันเลี้ยวมาหาแกลูกขวาละกูเอาเมียโมมาหัวตาเต้าดีเต้าเด็ดที่อันนี้อ่ะที่เชมีอ่ะยี่นี่ไปเทอุลูกขวานี่ลูกมูเรียอยู่อายุเวมีอ่ะเจนี่อันนี้เว้มูเรียมูอยู่รอเนาะชีเอพี่เชมอลิ ถ้าเราไอ้อะไรมาลูกเอี้ยมยอมมันน่ะเปล่าโมกงตาตัวตุ๊กตาพี่พี่ขันไหลแต่ถ้าเอาสีตัวบุเลยปงแสงว่าเทอุปงแสงโมสีตัวเสียอะไรที่ทำยี่นี่ไม่ใช่บุเอ็นวยอุเล่าอย่างเนาะนี่ปูเชนี่อ้าลุยยี่วิขันวาระถ้าส่วนมหาเกณฑ์สุราอ๋อมหาเกณฑ์อจีบอปีนี้ต้องหาเป็นเลยลิสีเป็นเชื่อแบบทำไมเราความมาเชียที่ก็มีบ่ายมาที่เราเจอวันเกิดเลยเว้มหาเกณฑ์ลูกขอใจเธอบอกว่าเชียงก็ว่าเอี้ยเกณฑ์ลู กันน้อยลูกแกยังมีเราไม่เข้าเปล่าสองท่านไม่จริงเลยน้าว่ายี่นี่ตีสองนาลูเท่าตาโซดีเอ็บจะพยายามจะยาเราเข้าปีเวทาท่านไม่ยี่นี่ปีมาเปลี่ยนเส้นเอ็งนาว่าชูเปลี่ยนเส้นเบี้ยปุ๊บว่ามาปอลามันละกูว่าน้าว่าเอ็งนาว่าปกติเนี่ยกูได้ชินี่อ่ะเว้ยน้าว่ายี่นี่ตีไปไหมแล้วว่ายี่เรามาจะชินี่มาไม่เข้าตาปุ๊บว่าไปปอลาเอ็งเราไม่เข้าปุ๊บเลยมหาเกณฑ์ยี่ปีอ่ะ เอ็นเอ็กเกลูยี่อันนั้นจิมฮอบูอารมณ์ส่งนัดเดียร์เรามาว่าที่เราไปเชียปีต้องรีเซลเอาสวาร์ล์ชีนี่เดียร์เนี่ยมาเลี้ยงเมาอย่าพอลอยปอนี่อ่ะติมจ่าเกี่ยมาเอริเลียวอุจาวาตุยเออุจาวาฮีเอากงโอจีเอชีเอาจาวิจามันยันนี่เอน้องเอ็งเราตุยานี่อุจาวาเซมิโอเซยุไลดา ถ้าเจ้าน้าว่ายี่เอ็มอ่ะใจมันหัวโลเชื่อเส้นเองกับมันเปียกไปเนี่ยนักกูได้สิเนี่ยอุจ้าวหัวละตัวเป็นล้วนนี่เป็นล้วนมหาเกณฑ์ยาวตัวเลย
อุจจาอ๋อว่าสิบมาตัวอุ้ยตัวตั้งอาเตะไปมหาการเนี่ยงาเรียวอุจจาเอาเตี้ยไปมีอะไรเจ้าสาวทำไมมหาการย้ายงาวสิบเป็นอะไรไปดูมาอุ้ยไม่สาวมาสาวก็มุลอยู่สิเออุจจาเอาย้ายงาเรียวหูปมาพี่เด็กเต้าจีมาพี่ตัวยาวนะนี่บางกูอามีมั้งน้าวันย้ายมุชูจามาเตี้ยเทมหาการโอชีกูทำอะไรล่ะน้าวันมอดอสังเกตสีเดียวตัวเป็นเอาไปมา ที่อันนี้คนไม่รู้เลยหูปองอุทิรามาเขาเสียตัวสาจินสวาระตัวจินเนี่ยใช้ท่าตัวละถ้าสุนน้าว่าย้ายมุจมาโมโตสังเกตสิบีออกมาหาเกี่ยวตัวเลยหูมาพลีโลเลยพลีมาบีออกชินิติสงเนี่ยบ่เนาะโอเคเอ็งจีสิวยาวลาบีเชื่อเลยสุนจีมาซาตามีเอเจนเอเจนเลยชินิโรเมทูเอเจนเอเจนเลยจีบีออกสาวอาจจะคุ้นทำมีไรเด ทีนี้ยังเลยส่งจูบไปมาแต่งาอุจจาร์มาลาวละมาเผยเท้าละสู้ๆอุจจาร์ลาเราจะนอนด้วยไรไม่ได้ที่ยัดห้องเสร็จมาอาตุบายยังเลยส่งจูแต่เองจะเส้นละเผยเด็ดที่ทำสิวเลยตู้สีดนาตู้ตีเส้นเนี่ยลาละอุจจาร์ลุลัวเราเที่ยวสวรรค์มาบ่น้าวยังลาวตู้ด้วยเบลเซติงเกียร์จ้าเจน่าโยจะตายเหงื่อตายงาไปส่งเนี่ยเช่นไปสาบัวบ่ถ้าสู้กูอุจจาร์ไม่ใช่ตีไรจะนอนที่ข้าไปเหม็นสา อุจจาร์ชีเดนคาร์คอกาไลเมยี่เล่เอาเต็มหมดเอ๊ะจะบอกว่าเนี่ยมาตัวจีเซนอุจจาร์ชีเดนคอเรลุบเจียวเบียวคอลาเกนายว่าเราชีวิตกูยิ่งอุจจาร์เปลี่ยนตัวอะไรที่อาเอเอสเซดูสบู่เนี่ยเอาสาบิบอ่ะแต่ยังมองเปลี่ยนเอเมลุชีมองมองเนี่ยน้องสะตัวดีกันเอ๊ะมามาสาวอุจจาร์เนี่ยตัวจริงรู้เลยอาเมอุจจาร์ชาบิบอ่ะสาวเนี่ยดูสิเซนเป็นไรนี่เลย อู้จะเจ๋งสวยเนาะชาติวัวเลยมันเป็นเทวกุยพงศ์ยิ่งเจ้าเสียตะกูมาพี่ตัวเอ็นี่มาลาเวปีว่าพ่อยาซาตอบีอ่ะลุงมันยังเนี่ยมาเพิ่งชูนี่มาถ้าสุดเลยมันน่าเพียงมั้งสาวเอ็งบอกจะลาเอ็งแค่เนี่ยเวมีอ่ะเอียบประมาณเลี้ยงเลี้ยงไรเดเลี้ยงเนี่ยมาไหมมีละเทมากันได้สวยจูนก็อันเนี้ยมีมีเอ็มหูยามยันหรอสีก็สวยจูเลยเป็นมาเป็นสุดสวยท่าไรเด พี่ว่าน้องเอ๋สวยจูเลยทั้งจีเอ๋จีซังน้องเอ๋สวยจูเลยอะเขาเล่าเฉาเมียวจะจ่าเราไหมฮะคุณสัตว์เนี่ยเนี่ยพี่ทวดตัวละสวยท่าเนี่ยตะคุกุเนี่ยยี่บีอ๋ออันเนี่ยสวยไรด่าจ้าพี่ทวดตัวเราไม่เพี้ยเลยตีจ้าเส้นได้ขำมาตะคุกุเนี่ยยี่อาจ้าน้องว่าอัดเต็งยงทวดด่าจ้าพี่ตัวเราไม่เพี้ยเต้ไม่มีคนรู้เบิกเลยสวยจูโม่น้องเลยเต้แต่โม่ได้ยี่เอ๋พี่เอาสาวอยู่มาเราไหมฮะสวยจูเลยพี่สีตัวเมาน้องสวยมา ถ้าสุภาลุสวยจูเลียเปลี่ยนเนี่ยเลยมันเจ้าจะตอบไหมนี่จะใช่เอลาบีอ่ะเปลี่ยนโนลาเจมาในโมเลนี่บีทอลิตุซาเลยฮุบกันในมามาเอจอนี่เฮ้สาวเฮกันเนี่ยพี่ตัวเองจังว่ารอสาวไม่เอ็มยาน้องเอ็มสวยจูเปลี่ยนเลยสบายบ้างติดชาเทมียาเนี่ยอากูสวยจูเลียไม่ใช่หรอเบ้เอ้ออ๋อเสียเบ้เพียวตัวเลยเอ้จะคุยอะไรสาวเอียวันนัวทอลิตุซามาลาดี มีมีเอ็ดเดียวเองมาทอลิตุซายาวลาบีอ่ะสบายว่าสวยจูเลยอ่ะยิ่งสลักกระทายลูกสบายอ่ะก็เต็งท่าไรดับเช่นไรเนี่ยที่รู้แบบเช่นไรลูกสาวเสียอีท่าไรเดทอลิตุซานูมาแบบมีไหมลูกมาท่าไรเดสาวยิ่งชูกันเว็บเนี่ยยิ่งชูตั้งเส้นเปียตั้งนาคาอีเจลูกทุกคนลงเล่นเด็ดเดตัวต่อหน้าเอ็มมาตั้งนาคาลงเจ้าเปียไม่ใช่หน้าว่าไม่กับเบาหน้าตั้งมาไปสาวไม่ใช่สาวมา ตัวบิดาตั้งนาคาบูเชียงกงยูลาเกล้าชิวลาเลยสามยันหาสาดกูรอตั้งนาคาเลี้ยงปุ๊ดเองปีอ่ะเอแกเนี่ยอุทธรณ์ลายเอแกเนี่ยมากูเอามีหมูดุยลายายมันสาวโนบีลาเนี่ยนี่จะใช่เอเนี่ยลุงแน่จับผิวอับจอเลยโอเคเอจับตัวไปถ้าบอกอย่ามันสาวอันนี้เนี่ยเป็นแม่ลาบีไปกูเอามีหมูอับไปตอมลุเลยจะเกณฑ์เนี่ยพามีเนื้อวัวถ่าดุยลุเลยจะนอนรอไปสอดใต้เนี่ยร้องหกเป้า แปนดี้ไปใส่ตาลิ้นให้ชินีไปเลยกูมาตีแม่จังอาชีเดียแปนดี้ตะลงมาเลยยังไม่สาดเดียวน้องส่งตัวกันเลยอะแปนดี้ชนุสิเลยไม่ยอมผู้เลยเจ็ดท่าเลยอะกูเลยอุบาจุเนอุสันเลยอะจะน้องสิจะเจ้าจ้าลูกกูที่บ้านกูวันนารัวแปนดี้ฉันตะวันมาชีตียี่ตีลงเนี่ยแปนดี้ชนุที่กางเล็บเชื่อสีมาส่วนใหญ่เลยคนนี้จะนอนในตัวตั้งแต่ปีเดียที่เขาเข้าซับชีเดมาละถ้าจะน้องส่งนอนแต่เป็นชีวิตแม่จะนอนตัวจี้ยามเลย สาวเล่แปนดี้เฉาไล่ไม่เลยกูเอามีหมอตีบีแต่เอาเสียจีมาแปนดี้เฉาจีเจนรู้ปะ
ရပါတယ်ဒါပေမဲ့ကျွန်တော်မော်တော်ဆိုင်ကနေသွားမှာစောင်းထိုင်စီလို့ကောင်းပါမလားဘာလို့မကောင်းရမှာလဲစောင်းလည်းအိမ်ပေါ်ကနေဆင်းလာတယ်နှောင်းရဲ့အုပ်ကူလေးစုဖြစ်နေတယ်အိမ်ကြီးမှာလူရှင်အဲ့ချင်းချင်းရောက်ပြီမို့ခြံရင်တစ်ခုလုံးတိတ်ဆိတ်နေတယ်စောင်းနှောင်းအုပ်ကူနဲ့တိတ်အလန့်မွေးရေရလေးစုလာတယ်ခြေအိမ်ပေးမှာခြေတွဲလဲချပြီးတော့ခြေနှစ်ဖက်လှုပ်ရှားပေါင်ပင်ခတ်ပြီးခဏနေမှခြေရောက်ကိုပြန်တင်လိုက်တယ်မော်ပင်မော်ရက်လေးတို့တစ်ဖက်ချင်းခွာပြီးတော့စက်ကူလုံးမှာထည့်တယ်။အားလုံးထည့်ပြီးမှမော်ပင်မော်ပတ်မော်ရက်လေးတို့တေချာစက်ကူထဲမှာခောက်တင်ပြီးတော့မိမိပတ်စံအိတ်ထည့်ကိုထည့်ထားလိုက်တယ်။ထို့နောက်နှောင်းရဲ့အုပ်ကူလေးစီပြန်လာပြီးတော့အုပ်ကူပေးချင်မှာရေးထားတဲ့စာကိုကြည့်ရင်ချမ်းမြေပုံဟာစောင့်နေညီမလေးနှောင်းရဲ့မမစာညီမလေးရဲ့အဖြစ်မှန်ကိုဖော်ထုတ်ဖို့အသက်နိုင်ဆုံးကြိုးစားနေတယ်။အဲ့လိုအဖြစ်မှန်ဖော်ထုတ်ဖို့စီပင်မှာမကြောက်မရွံ့မမစာကိုစက်နေဆက်လုံနေမယ်။ညီမလေးနှောင်းမမဆောင်ဘလောက်ချစ်တယ်ဆိုတာတတ်သိပြတာပါပဲကွယ်စိတ်တည်းရှိရပြောပြရင်တော့လိုက်အောင်မညီမလေးလို့ဆိုပြီးတော့ပြန်ထွက်လာတယ်ကိုအောင်မြင့်မွားဘေးတွက်တက်ပြီးတော့အသင်ဆောင်နေတယ်ကဲဘေးတွက်တော့တက်ပြီးသွားရမယ်စာကျွန်တော်နဲ့အတူလိုက်ဖို့စိတ်မပြောင်းသေးပါဘူးနော်ဘာလို့စိတ်ပြောင်းရမှာလဲသွားကြစို့မဆောင်ဒီတိုင်းတော့လို့မဖြစ်သေးဘူးထင်တယ်စီပင်ရွာတွေဥတုဟာမိုးရွာချက်ချင်းနှင်းကြိုက်ချက်ချင်းအခုနေအောင်ကြည်လေးရှိပေမဲ့တွိုင်းလာရင်မိုးရွာကျင်ရွာမယ်နှင်းတွေကျကျင်ကြမယ်ပြီးတော့မော်တော်ဆိုင်ကစီးရင်လေးသိပ်တူရလေမိုးကအနှွေရဲ့ဝတ်ထားမှဖြစ်မယ်ဒါဆိုရင်စောင်းမှာသုံးမွေးဆက်တာပဲပါလာတာပဲတော့ဝတ်လာအောင်မယ်နော်ခဏဆောင်စောင်းအင်ကြီးစုပြန်လျှောက်လာတယ်မဆောင်သုံးမွေးဆက်တာနဲ့မရဘူးမိုးရွာရဲ့သုံးမွေးဆက်တာရေစုပ်ပြီးတော့ပူဆိုးမယ်ဒါဆိုရင်စောင်းမှာတခြားမရှိတော့ဘူးနှောင်းမှာရှိပါတယ်နောက်ရဲ့ဗီဒီယိုရဲမှာမမဆောင်ဖွင့်ပြီးတော့ရှာကြည့်လေစီပင်ရတဲ့ဥတုအလိုက်ဝတ်တဲ့အထည်တွေကနှောင်းမှာအများကြီးပဲနှောင်းနေဆောင်ကိုလုံးကအတူတူလောက်ပဲဟာပို့လို့ရမှာပါစောင်းကောင်းညိတ်ပြီးတော့အိမ်ပေါ်ဆက်တက်လာတယ်နှောင်းရဲ့အဝတ်ဗီဒီယိုပထမဦးဆုံးချိန်ဖွင့်တာပဲအဲဆိုရဲမှာပလက်လန်နေရဲ့ဓပုံဓပုံတွေ့ရတယ်စောင်းယူကြည့်လိုက်တယ်ကံရည်ပြင်အကျယ်ကိုနောက်ခံထားတဲ့နှောင်းကကံဆက်ကမ်းပေါ်မှာရေကူးဝိတ်ဆုံအဝါပုတ်ရောင်နဲ့မတက်ရနေရယ်ကိုဒီပအနဲ့ရကိုဝနအစင်းရရေကူးပေါင်းမိကိုစီဝတ်ပြီးတော့ရေကစားဖို့လုံးတယောက်တဦးစီကိုပြစ်ပေါက်နေရပုံဖြစ်နေရယ်ဓပုံကြောဘက်ကိုစောင်းလှန်ကြည့်လိုက်တယ်မဟာကံမှာဒုပြော်ရလို့စာရင်ရေးထားပြီးတော့အောက်မှာဆိုင်းခဲလို့ရေးထားတယ်ပုံတန်ရတော့ကိုဆိုင်းကကဓပုံရဲ့သူဖြစ်ပြီးတော့နှောင်းဒီပနဲ့ကိုဝနတို့ရိုက်ချပဲစောင်းကဓပုံအပြန်လဲကြည့်ပြီးတော့အဲဆွဲတဲ့ပြန်အထဲမှာအဲဆွဲထောက်မှာစေးလုံးကပြားတကူတွေ့ရကြယူကြည့်လိုက်တဲ့အခါမှာတားဆီးဖြစ်နေတယ်စောင်းအံ့ဩရတယ်နှောင်းမှာတားသမီးမရတာဒီတားဆီးကိုသုံးဆောင်နေရကြောင်းပဲဘာလို့များမိဝဲရတာလဲကိုအောင်မြင့်မုံနဲ့ရတဲ့ခလေးကိုမလို့ချင်တာလားဘာလို့လဲတခြားအကြောင်းရှိသေးလားဒါဆိုရင်နှောင်းကိုတရားဝင်လက်ထက်ခဲ့ကိုအောင်မြင့်မုံမှာတနာစီကကောင်းနေတော့တယ်အပြင်ကမော်တော်ဆိုင်ကဟွန်တီးတက်ကြတာကြောင့်စောင်းအန်ဆွဲကိုပိတ်ပြီးတော့ပြန်ထွက်လာတယ်။စောင်းနည်းနည်းကြာသွားတယ်။ဗီဒီယိုမှာတင့်တော်မယ့်အင်ဂျီရှာနေလို့ပါ။ရပါတယ်။ကျွန်တော်ကအပြင်မှာမိုးမချုပ်စေချင်လို့လေ။နည်းနည်းလောမိတာ။ကျွန်တော်တယောက်တည်းဆိုရင်တော့ဒီလမ်းကိုညတကောင်တွေသွားလာနေတာ။စောင်းတတိထာမင်းပြန်နေ။ပိုအောင်မြင့်မော်ကတခုခုပြောတိုင်းစောင်းအပေါ်မှာငင်းညာတဲ့အတန်ပါလေးရှိကြအောင်တတိထာမင်းရဲ့။မိမိအပေါ်မှာအမြဲစေတနာစကားဆိုခဲ့တယ်။ကဲမောင်းတော့မယ်နော်မဆောင်။လမ်းအကျဲတော့တဲထရင်မိုးလေးဖြစ်ကောင်းဖြစ်မယ်။ဒါမဲ့စိတ်ချဒီလမ်းတွေကျွန်တော်မျက်စိမိတ်စီနိုင်အောင်သွားလာလေးရှိရလမ်းတွေပါ။ဘာမှမဖြစ်စေရအောင်နော်။မတော်တဆဖြစ်တော့မှကျွန်တော်အနာခံမယ်။မဆောင်ဘာမှအနာတရားမဖြစ်စေရအောင်။အေးမောင်ကတင်အိပ်ပြီးလိုက်ချင်လိုက်ရော။စီပင်ထွက်လာတဲ့ဖေးဘက်မှာတော်တန်ရီကိုမြင်တွေ့ရတယ်။ကြည်နူးစရာကောင်းလာတယ်။လေထဲမှာတောနဲ့တောင်နဲ့တွေပါလာတာကိုစောင်းရှူရှာလိုက်ရတယ်။တချို့လမ်းမှာကျင်းလို့နဲ့တောင်ကမ်းမရဲ့မှာကက်နေတဲ့လမ်းမျိုးဖြစ်လေ။လက်ရဘက်မှာမြင်မတဲ့မြေကမ်းမရဲ့ရင်ဖြစ်ပြီးတော့လဝဲဘက်မှာအလွန်နဲ့တဲ့ခြောက်ကမ်းမကြီးအောက်မှာတစ်ပင်တွေအမြင့်ဆုံးထိပ်ပါငုတ်ကြည့်မြင်နိုင်တယ်။တစ်ပင်တွေလမ်းခင်းပြီးတစ်ပင်တွေထိပ်မှာမောင်းနေနေသလားမှတ်ရတယ်။ဘေးတွက်နဲ့မော်တော်ဆိုင်ကဖြစ်နေရကြောင်းလမ်းနဲ့ဆိုင်ကမှာကွက်တီးဖြစ်နေတယ်။ကိုအောင်မြင့်မစောင်းကြောက်လန့်တန်နဲ့အော်ရင်အောင်မြင့်မဝတ်ထားတဲ့ဂျက်ကင်ဆောက်ကိုသူမလက်နှစ်ဖက်နဲ့ဆုပ်ကားလိုက်တယ်။ကံပရဲ့ကြောက်နဲ့လိမ့်ကြမအောင်စိုးရိမ်တာကြောင့်ဖြစ်လေတယ်။မဆောင်ကြောက်တယ်လား။နှောင်းကတော့ဒါမျိုးမကြောက်ဘူး။အ
ไอ้ลุงมันลุตลุนี่ยายาวเลยน้องว่าจะพอจ่าเลยเว้ยแต่เอ็งก็เนี่ยพี่ตัวขยันซ่าจะกูน้องว่าเนี่ยแต่ด่าโอ้น้องว่าน้องเว้ยสาวว่าเราทำอยู่ที่ที่ข้าไปจมูกเลยอ่ะเจ้าด่าวะมันเจ้าบ้านไหนมันสาวปีมาจะนอนเที่ยวเราชินี่อ่ะเว้ยพี่ฉันสาวว่าเอามีหมอนมาจีเลยกูเอามีหมอนสักการ์มาไอ้ที่เป็นกูสาวนี่ป่าวเงินล้านลูกจีเนี่ยมาจีอ่ะพี่เลยอ๋อจังหวะสักเอาจะเริ่มมาเทมานะแม่สาวจังหวะสุดละจังหวะขนาดกูเลี้ยงยาปองตีอย่างอาเซชีเฮจังหวะมองเนี่ยมอเตอร์สังเกตเลี้ยงยาเลยแม่สาวสีทาเลยพี่ด้วยแต่ปองเจมย้ายปูเลยแม่สาวกูขนาดปองเจตียาจอยเลี้ยงชิมาบ้าพี่ด้วยอะไรเลี้ยงปูเนี่ยรอพี่จะเอาแต่ซวยตัวไหนมาเลี้ยงเจมย้ายตีกว่าเนี่ยมูจ้ามาตัวไหนโอ้จังหวะที่เอาเราที่บ้านมาพี่พี่ซีเนียเวลุสูรละบ้าตัวที่อะบ่ไอ้ชาวกองเนาะอท้องตะตาละลูกซ้องเห็นเนี่ยนี่มัดชะชะไล่นี่แหละโหไอ้เหี้ยตันซูจูนี่กาตาล่ะจนเราปั้นติแท้อาสาไปซ้องซีเบนเนี่ยตลอดลั่นตาเว้ยเนาะซ้องลงถั่วละฮะตนายหลอกดองฉิตั๋วไปปั้นติแท้ตะกาวาออกยောက်ละเกยตะกาวโอ้ไข่ไอ๋นเลียเกยซอกถั่วละไปย่อบีด้วยมอเตอร์ไซค์เนี่ยเตชาจิไปย่อตะกาพ่นไปเด้ฮะเสียเออเสียกระดอให้กองไอ้สันมีบาร์เกนกระเด็นเปียวเนี่ยเลยเคสของเอ็งไงยาเนี่ยทับพื้นน่ะจนเอ็งไงมีอะไรอแม่มาเสียพี่ว่าจนเตยจะเสียเลยยุ่งจริงสิบ่าวทำไมเสียสังเกตเอวยาจากเลยอ่ะจนกังกังนู่ตัวไปเกิดการทับพื้นน่ะพี่ด้วยมาเสียกระดอมันมันเอาปลาละตลาลุเสียกระดอลุเปียวไปมาเสียกระดอมันมันเอาตีตัวไปลุตีอะไรตัวจังไอ้สันน้องจะทำเองไงแต่เคยสาวต่างยังไม่อยู่ในหรอกสาวอ่ะไอ้สายจะอดอพิวจังจังเนี่ยอามาอยู่นิวตบเบาเด้อสาวในน้าว่ะนี่อามาโมชุดสวยมาหอบไปไหมตูนี้อยากเรียนสิเนี่ยฉันได้วันมีอย่างเนี่ยปั้นที่เป็นอยู่สนิทจะอกว่าชาใส่ผิวทาเราสาวตุ่ยมีอะไรอ่ะฉันยังเอาส่วนนี้มาเป็นเอาเองลิตเตอร์เย็นเนี่ยจะยังใช้ตลอดสิเนี่ยเจ้าเอ็งนี่มาอุปจุเนี่ยอุสันเนี่ยแต่ยังยารอลูตมาเรียนจ่าเลยอุปจุเนี่ยอุสันเนี่ยสิบเอ็งอายุลูจีมาละที่มาลานี่ลูพี่เดียละสิบเอ็งมาอายุลูจีอ่ะตัวนี้เอาเทมาหมดอ่ะสิงเกสิงเกจะช้าลูจีเลยชี้จ่าละเว้ยเราไปอุปจุเนี่ยอุสันเนี่ยที่มาอันยังนี่หมดเปล่าอันยังยามไอ้บุมันน่ะลานี่นี่เป็นอะไรชี้อ่ะบ่สิบเอ็งเนี่ยเป็นที่ฉันเตะอวยมาหมดอ่ะงามไหมเล่าชี้อ่ะคุณน่ะเปียวเหรอใช่มั้ยนะพาลอซูเอ้ามอเตอร์ไซค์ซิลุยายแลเนี่ยกันบ้าอย่างปัดปีลาลูกไอ้ลาวีอ่ะอุสันเนี่ยอุบาจูจ่าเหรอชูจ้าต่อจ่าเนี่ยผิดตัวแหละลูกตั้วผิดแล้วสิเลยพี่ว่าอุสันเนี่ยอุบาจูจ่าเหรองามันคีเซนสว่าอะหนองเปียวชอบตะลอกเป้อะกูที่มาลูกจีนเนี่ยญาไอ้ลูกเปียอ่ะตีบ้านน่ะวนาโตตะกูผิดสิมาซื้อเองมิยอลาส่งไปอ่ะซองအလုတ်တန်းကအမျိုးသမီးတချို့နဲ့အမျိုးသားတချို့လည်းအိုက်ဆန်လို့ပဲပြူတူပြဲတဲ့လှမ်းကြည့်နေကြတယ်။သူတို့လည်းစောင်းနှောင်းလို့ထင်နေသလားမပြောတမ်းအခုမဆောင်းပါလာတော့ကျွန်တော်နေမဝင်မမချုပ်ခင်စီပင်အရောက်ပြန်ရမယ်။အခုပဲကျွန်တော်ခြံကိုလိုက်စစ်ဆေးကြည့်မယ်။စောင်းအပြင်းပြင်းနဲ့အစာပြေခေါပုတ်ကြောစက်သားကြောပုတ်စီစံနဲ့ရင်နွေးကြမ်းတောက်စားထားပါတော့။ကျွန်တော်အကြိုက်မနေပါဘူး။စောင်းဝညင်သားစွာကောင်းငိမ့်ပြတယ်။အောင်မြင့်မော်ဥပကျူနဲ့ထားကန်တပည့်၃ယောက်တို့နဲ့ထွက်ခွာသွားလေ။ဥဆန်လင်ကမိဖို့တွေဝင်သွားတယ်။စောင်းဝဥဆန်လင်ကိုပြန်အော်ခေါ်တယ်။ဥဆန်လင်အဲဒီခေါပုံးနဲ့ဆက်တာကိစ္စကိုဒီမြင့်တယောက်ခိုင်းလို့မရဘူးလား။စောင်းဥနဲ့စကားပြောချင်လို့ပါ။အေးရတယ်။စောင်းဝအချိန်မစွဲတော့ပဲသူမပတ်စံအိတ်ထဲမှာထည့်သိမ်းယူလာတယ်။စကူအခောက်ထုတ်ကိုထုတ်ယူပြီးတော့ဥဆန်နဲ့အရှိန်မှာဖွင့်ပြလိုက်တယ်။အဲ့ဒါဥလေးကြည့်ပါဘာတွေလဲလို့။မော်ဘတ်မော်ရွက်တွေနဲ့တခြားသူ့ရွက်နွမ်းတွေပဲဘာဖြစ်လို့လဲမင်းကလေး။နှောင်းရဲ့အလောင်းရောဒေါက်တာစောတွေခွဲစိတ်တော့ကဥဆန်နဲ့လည်းအတူရှိပါရယ်နော်။နှောင်းရဲ့လေချောင်းနဲ့အဆုတ်တွေပါစက်ထဲကနေမော်ဘတ်တွေသူ့ရွက်ဟောင်းတွေတွေ့ရတာတွေနဲ့အကူစောင်းယူလာတဲ့အဖတ်တွေဟာအတူတူပဲမဟုတ်လားယ။အင်းလေဒီအမျိုးသားမအပတ်တွေနဲ့အတူတူပဲပါမင်းကလေးတေးချာရဲ့လားရှင်အက
กูสาวอยู่ไหนมอบไปด้วยอ่ะสิเป็นเอ็งเชนเย่น้องอกูเนี่ยใครเนี่ยจะเล่าเรื่องนี้มาเชียร์ชีไอเนี่ยมอบไปด้วยอยู่แล้วอ่ะที่อะไรอ่ะมาหากันเนี่ยมอบไปด้วยสูสาวอยู่ไหนมอบไปด้วยอ่ะเอ็งเชนเชียร์ยี่ไอเนี่ยนี่อยู่แล้วอ่ะอ๋อถ้าละลาไล่แค่อุลิปยามะแต่ที่เชนเย่เท่าตัวเนี่ยยาวแล้วเลยต้องกลับมาสาวกับยี่วิสิตาไปอ่ะเอามาไอ้ตาอันเชนเย่เนี่ย อุ้งเลี้ยงชี้อันแก่สกันเองไอเนี่ยอุทุนเนี่ยไรเด้เล็บยันนู่นไรเด้ข้ามาหมอบัตรจูสู้กันมีอ่ะสาวพิมพ์ยาไรเด้จีเมงกะลีอากูพยายามหมอบัตรตัวพัดด้วยอ่ะเมงกะลีทอยู่ไรหมอบัตรตัวพัดด้วยเนี่ยจูดูเว็บเช่นเนี้ยทีเดียวสุวารอกเว้ทีสิบเอ็ดทัดวันมาชีเอชีไอเนี่ยเอามาเป่าตัวหมอบัตรเป็นเนี่ยทีมีอุตสาหรีเว้กเว้ตู้ดีตาฮีเดมีเด็กกว่าไอเนี่ยมาที่ลุยเป่าเนี่ยเลย เขาบอกว่าแกเจ้าเปลี่ยนใจสูสาวมอเตอร์ไซค์ไม่ซื้อบุหรี่กูเปลี่ยนอะไรเสียมีหน้ามาสับเปลี่ยนเปลี่ยนเนี่ยเองนี่มาอนาคตจริงหรือเปล่าอุลีบาพิโลจะให้ให้ยาเลยเมงคลีอนุเนมโตรวิโยยาบากเว้ยโลกไอ้มันยิ่งมาเอี่ยมพิจารณามาเตียวในเดียวมาดูอะไรสิเนี่ยตัวมีลูกเมงคลีอับเปลี่ยนเงินตายเต็มมือเลยสกับเปลี่ยนหน้าทางในตะพัดตาหน้าเวงสูเลยเอ็มเมงคลีอนุมาเอี่ยมพิจารณาว่าหรอ เจ้าเนี่ยกูเมื่อคืนนี้นายสั่งอะไรน้องว่าอยากมาเจ้าเนี่ยรู้สัวมาเว้ยน้องว่ามอเตอร์ไซค์พี่ด้วยสิบีอ่ะลีดอุตันจะเอาไปรอมาเนี่ยน่าจะเป็นพี่เดียวแต่ข้างมันไม่เบียวพี่น้องเอลิสิวพี่ยาวลาเร่สามเมื่อคืนอุลูชันเนี่ยมาส่วนอ่ะที่อาซาจันเนี่ยตัวทาร์เว้ยเอาไม่หมดอ่ะตัวอุลูตมาอ้าล่ะสามก็เอาจุลิชิเอ้กูสามว่าขอบเจ้าปัทมาตะกายกายสาจีเอ้ ยาตาชิลาเร่สตาจังมีโบสิสันอ๋อจะพักอยู่ว่าเร่ไล่พัลลีสวะสาวตัววายไปซาเร่สามีเสมาไม่เชื่อชินุกยาลาชาไปเร่ปกันลงมายืนเงยเต่าอย่ามีเต็นท์ไทยและพัชเช่าในนี้เนี่ยพังคาคาพันเซซี่ยาตาในนี้ชินุนุยตัวเร่ชินุจันลิงอากว่าสาวเต่าไล่เด็ดแต่ตอนนั้นก็ตีดขาไปชินุจันยาส่งเต่าผู้ละสาวเต่าไปอ๋อยาเต่าเซนไล่ งานยืนนี่เสร็จมาโก้เอามีหมูเปลี่ยนยาวเลยตุลุเช่นเช่นเปียโนยาจ้าอะไรยาที่บ้านเราวันน่ะหรือตัวมีแผ่นตียาเลยออมมาสาวจะนอนแป้งดีงานลงคู่ไหลจะเก็บของดีไว้เนาะฉันนั้นมาแป้งดีอยู่คุยยาเราไปทำไมคู่เป็นจ้าชีท้าบุลูไหมถ้าจะเอาตะเบกขาแล้วจะนอนตามจีตัวพี่อ่ะสายพี่ทานานเนี่ยนี่นายมีอ่ะท่านเอาอภิสิทธิ์มาแล้วดีมาเยอะทราบอ่ะจะนอนฉันแป้งดีอู้ชอบยาซาจีอ่ะ เป็นดิ่งอะไรวะแต่เก็บไว้ทั่วใจเนี่ยนี่ยามาเส้นว่าเป็นอย่างอื่นยังเล่นนี่เลยปัตมาจงเล่าอู้ข่าวตัวเองมั้งพยายามเอ็งกันเช่นเนี่ยมองในใจมาเป็นดิ่งส่งกันอะไรมาเกี่ยวอะไรหรอไม่สามารถตีอู้ที่รู้เปล่าล่ะอุลิสันเลยสามว่าเป็นดิ่งอู้คนอายุสิบปีอ่ะพักงานอะไรเทมเลยอุลิยามันน่าอายุเรามาอายุตัดที่สองเพียงกับปีเลยสิ่งที่เป็นกันเลยตารู้กันที่รู้อู้พยายามเพียงกับปู่อุลิยังตัดที่มียาว มันน่าอายุแต่มาสักกับพี่แม่แม่งเลยโทรลิตุจ่าพามาไม่ติดหูลูกสาวเลยเอ็งจะยังเอาเช่สบายบวกเจ้าตัวเลยสวยจุลิเจ้าได้กี่สาวโทรลิตุจ่าติงท่าตลาดลูกมีเลยงั้นไม่ติดหูมันเต็งสาวโทรลิตุจ่าไม่ยอมเสียมิชิถ้าสวยสวยจุปตุอันลึกตัวตัวอะไรสวยจุโทรเอลิสอยู่อะไรไม่เพียงไรถ้าสวยนั่นจับอยู่สาวชัดเจนแม่นั่นจับอยู่ขอไล่เด้ แกเน้นจับอยู่มามาสาวมาแม่เปียโนเน้นจับอยู่สู้เล่มสู้อภิเษกเล่มเปียวที่เกี่ยวกับเนี่ยปัตตาเปียวกูเอามีหมอนเลยตลอดมาไม่เปียวยาวสาวน้องเอ๋ปัตตาเนี่ยมีหล่อสิกว่าหลอกกับเกาตุจิฮันซาเปียวเอาโซ่เนี่ยชิบเปียวไล่เด้มีมีอะไรสิ่งดูสวยจูบ้าเน้นจับอยู่ทุบยาเลยมามาน้องสวยจูไม่อยู่บ้าทำเป็นแม่ สวยจูมามาสาวเอ็นยองประตูอยู่ตัวเลยสวยหรอเน้นจับอยู่ตีเย่อู้มามาสาวเอ๋มามาหนาวพาลุตียาเลยสวยเลยเน้นจับอยู่ตีนี่ละพาไปเฮ้ยท้าวสุพยศเน้นจับอยู่เน้นจับอยู่มาพยศเอวมามาสาวอู้ลงว่ามาพยศเอวพาลุมาพยศเอวมาเลยเน้นจับอยู่แต่แกเอพี่เอ็มมาหนาพยศเน้นจับอยู่ประกาศมาสาวยึดตีไปไหมอารมณ์ต่างอยู่เลย เน้นจับอยู่ดาวเองอารมณ์มาสาวที่เกิดดาวเองมาลาย
Nên giáo dục tí tâm nhà mình tâm nhà áo nông biếp nhà mẹ. Ê thế mà, mà mơ nào tí xong nhà rải lê, à tí xong mà. Nên giáo dục bà mà mập dọa tí kì mà, à khán đá gà khâu tàn thoát bó là rê. Nhìn lông biếp nhà sạp dù nè, đá gà dịu lên chì ế. Chúng nó bà mẹ xa, áo mì mô mà. Sao à đá gà phân bì lại đê. Sao nhau mì xa cho ý tàn nì lô, nên giáo dục khó biếp nè bì gái nà. Cô áo mì mô, bè tí chè khó bó chồng nè sát tà chào à tát tà là, mô tàu sang em mẹ xí đá bú xí lù vè. แต่กูลองกักเขียร์อะไรหรอแบบเยอะแต่เบาเอ็มบอกลีจะยังตัวไอ้หนอที่รู้มันตัดต่อเบาอ๋อจะนอนตะการละเข้าตาอันนั้นใช่ปีเดียวเพียวว่าไหมนี่เลยเอาเต็มว่าเพียวหรือว่าอู้จะเอาเสียวมาสาวตัดด้วยจริงเนี่ยสวาเลยอันนี้เลยเอาเต็มว่าไล่ปูไปบอกเส้นเล็บเช่นนี้วิ่งโอเคสาวลากเก็บมาไหมฮะนั่นจะเป็นมิชิโยบีตะการว่ามา กูเอามีมันในสกาเปียวในเซมาเน้นจะพิว่าไอ้แค่เนี่ยเสียชีวิตกันปีเดียวกันเว้ยมีอ่ะชีวิตกันปีเดียวกันแต่เส้นทว่าตัวมันใหญ่เลยเปลี่ยนไปมาเอาเต็มหมดสาวนี่สาวอ่ะกังเกิลมอจีเนี่ยนิวินตุยารามาฮะตัวต่อนี่นี่ซีซ่าจะยาวไหมบีสาวเอาเต็มหมดเนี่ยเนี่ยเอาเทมอตัวจะกันเนี่ยตัวเต็มตัวเต็มเส้นซ่าเลยเนี่ยเอาเทสังเกตเนี่ยมาตัวบุษงพิลายเด้มิมิอันนี้เนี่ย ยี่มาลิ้นเอาเกี่ยวกับตัวสงสารแต่หน้าสงสารเราแม่เนี่ยสู้ๆไปกูเอามีหมดเนี่ยดูเนี่ยเอาเทสังเกตไปด้วยในไล่ป่าวะเนี่ยกูเอามีหมดตาใส่ท้าสู้ตุลุ่นยิบเชนตัวเบียนเลยมาสู้ยิ่งเด็กพิมพ์มือพิมพ์ไหนเนี่ยแต่แกรู้กูเอามีหมดอ่ะเจ้าอาเลียวซ่าน้องเนี่ยรัดทับพี่ตัวไปไหมปัทมาซ่าเสียไม่ถอดจู่ๆเพียกูสู้ไว้มาสาวเนี่ยซาเต็งสมิอ่ะเนี่ยเอาสิล้อเดี๋ยวบอกเดี๋ยวใส่กระซ่าเกตุรีพิเคเลยกูเอาม
sao zi tu phim mè lù, sao jeng tì mè tuè yè. Chè jì mè tuà jà zù gwa, mamà zàng lè lèn shao chè nè yà. Ho anè bà lì yà, lèm nè nè yà dè yà, u zàng yè dè bè. Dè lì tì yò jannò mè lì dò, jannò bà lì yè, mamà zàng, mè jì nà mè wò kàn nè mè lì. U zàng wà lè, jannò xì lù bè wà kà dà lì phè chè mè, jannò hò lì tè mè zàng yì mà bè, thai sàng mè. Sao lè kàn nè, u zàng yè dè mà gà yè thà lè, chàn zì yù mè xì, dà gà lè bù nè yè. U zàng? Dè lì yà dè mè zà yà, sao a kàn zì yù shào tuà lè. Tema ayah tu kudu yare, kau orang dalam piada chane, kongka sah pilih ye. Piada mau kau orang mau, ane yang ni bejat ni ye, sah cakane lebiyo, abian mau bejat la le. Orang dia mesti yau bejat le. Ujang mesti yau, betul mana mesti yau. Hou yang lama sah, tu ikan ni ah, kau orang ni piada ane yang ni, ane ni tu lebiyo, mama sah jauh lu bejat bejat la le, tu ni lu tena be. Tuzen mal. Lu memang ya be, tercakap ada tu kau tua lah eh. Si nai ni awal demo, ujang awa tu dekhan ni mama sih lo. Palu leh suro, ujang awa tangji apa itu sih awa yau tua lo. Tu sekarang dah tua lah ya awa, sama awal demo lanci lai do, si zong awa tua lah tu awa, kau sangkap si ni le. Kamnya kau sangkap, apa palu dah le? Jono palu leh teka dah le. Si zaji ni, si dah ni awa tua lah ni. Aung Dwee Mo la teka lai de. Mien tanga de ujao o, thaa ne thuta de mune phae na. Hori ma sao suet miu tami ya, tu nye maan nao tiso ne kisa na patabri yo, lao se gire, tanga de ujao tui zi ne lu, ni gengi rea minu ima piyo gira, ngaa sasa jare. Eyo aung mien moa, chane ha son jui lu pay tami waari ma, ujao shi di la toa jikai lu. Mien cha chen, piyan piyo lai de, ujao piyan doa ra nai walao shi bi lu li. Sebenarnya awak sah dah lo, ujang pihon ini baru ramah, mian si mau ini pihon ni. Ini mian pihon ni cuma ujang awak, tapi awak mah, tapi sah rom eh. Eh, aku awak ni mahu lu mian lu pihon lu yo. Biar nak aku sih ya, mian sah ni tu pihon lah, elok nak jalan ya be. Tiada mian pihon lah tu yo ni le. Dan aku awak ni mahu, mama sah ujang tu je ni, sekarang pihon je ni, ujang ni tu bo mian si sen beli lu pihon ni mana. Mình sáu này cô ông như mò, mò đôi sáu cái này thoát tòa là này, cho nó ông đi mò, đi tới xây sau chị này. Ông đi mò à, u cháu vậy đều tòa rồi ra về. Ông đi mò là lưu chân tạp trên nhà đất điều à, u cháu là anh ấy xong, đang ở phố hữu tất sẽ cháu bố mà xin mà mò bố lo, cho nó đoạt mình này. Cho nó sáu chị này mà về, để ra u cháu vậy, ở tận cháu mà, đâu có phải bị số bị cho nó bị tòa này. Thà mẹ ông đi mò là mà mình lại bố, tôi à yên thoát bị tòa này.
ထာတို့ခန္ဓာဥကြောင်းတောင်ကြီးစိတ်အောင်မြင်ပို့နိုင်မို့ကျွန်တော်စီစဉ်ရတယ်မဆောင်မတက်တိတ်ထားပြီးတော့ဒီကောင်အောက်တင်မော်ကျွန်တော်တောင်ဝင်အရာရှာဖွေမယ်နော်ဒီမှာကိုဆိုင်ခန့်ကျုပ်ကိုလက်ထိတ်ခတ်တယ်အခုရှာဖွေမယ်လို့ပြောတယ်ခမရယူနီဖောင်းဝတ်ထားအတိုင်းခမရတို့ရဲအရာရှိလို့ယုံရမှာလားမင်းတို့တည်းအောင်တင်မော်လူတက်တရကတရားကိုဖမ်းတဲ့နေရာမှာဖမလာပြီးအရက်လူကြီးကိုခေါ်လို့အချင်းရပါလေဥကြောင်ကတောင်ကြီးစေအောင်အမြန်ပို့ပေးတယ်စေးုံလည်းရောက်တော့အသက်လည်းပျောက်သွားတယ်ဥကြောင်မသိရင်တော့မင်းအမေကလူတက်တရကမဟုတ်ဘူးပေါ့ကွာအခုတော့တည်သွားတာမင်းသားနဲ့ထိုးလို့မင်းကလူတက်တရခံအေးငါဟာရဲအရာရှိအစစ်ဟုတ်မဟုတ်ဟောဒီငါရဲ့ identity card ပြောင်းမင်းကြည့်လေတကယ်တော့ငါစေပင်ကိုရောက်လာတာသူရဲ့အုပ်ဆုံးတော့အနေနဲ့ဒီပနဲ့ဝနာတို့စုံစမ်းမှုရောက်လာတာအဲ့နှကောင်ကရဲမတက်စရင်ဝင်လူဆိုးနေအောင်လေဒါကြောင့်အဲ့နှကောင်ကိုတက်တဲ့အထင်ရှားနဲ့ဖမ်းဆီးဖို့ငါ့အထက်ကထူးတာဝင်နဲ့လွတ်လိုက်တာဒီပနဲ့ဝနာနှကောင်လုံးငါတောင်ကြီးအချုပ်တွေပို့လိုက်ပြီလေအေးဘုံထောင်တာကြောင်ပါမိတာတော့မင်းမဲအောင်တင်မို့ဝနာနဲ့ဒီပကမန္တလေးရှုပတိအင်ဝင်တမြတိုက်လူရဲရင်နဲ့အင်းရှိကိုတက်ပြမှုနဲ့ရှားစွင်လူဆိုးနေအောင်ဒီကောင်နှကောင်စီမင်းဘက်မှာလာခုံနေကြာနေငါလိုက်လာတာငါကိုယ်ကသူတို့နဲ့ဝင်ရောပြီးတော့သူတို့လူလူစားအဖြစ်အယုံသွင်းပြီးပေါင်းရသေးတာကျွန်တော်ဘာလို့ဥကြောင်ကိုတတ်မှာလဲဥကြောင်နဲ့ကျွန်တော်ကြာမှာသူ့တက်เสียအကြောင်းဘာမှမရှိဘူးကိုဆိုင်ခတ်အောင်တင့်မို့ရှာကြည့်ပြီပါတကယ်လို့နှောင်းရဲ့ဆွေးကြိုးလေးသူ့စီမှာတွေ့ရင်ဥကြောင်ကိုတတ်တာရောနှောင်းအသက်ခံရတာရောစောင်းဆက်ဆက်ပြီးတော့ပြောနိုင်မှာပါဖျားအဲ့ဒါလေးကမဆောင်မကောက်ရလို့ယူထားရလေဥကူနာရေးအိုင်လေးကကောက်ရရလေကျွန်တော်တော့တမင်ဟန်ဆောင်မျိုးရောဝေစုတောင်းပေါ်ဟန်ဆောင်သေးရပဲဟုတ်တယ်အဲ့ဒါဆောင်းခဏအိပ်ပျော်သွားတော့အခိုးခံလာရလို့ကိုဆိုင်ခတ်ကိုတိုင်အောင်တင့်မော်ရဝတ်ထားတဲ့အင်းကြီးဘောင်းမီအိတ်တို့မှာရှာဖွေရယ်ဟောရလေးလာမဆောင်အဲဟုတ်တာပေါ့တိတ်ကိုဟုတ်တယ်ကိုဆိုင်ခတ်နောက်ချယ်ရီသုံးပင်နာချန်နယ်ရေးအိုင်မှာနှစ်သက်ခဲ့တာမင်းကိုဘာတွေပြောနေလဲမမဆောင်ငါအခုချိန်ဒီအကြောင်းရိုက်တွေပြောနေရောမလားအောင်တင်မော်ဒါဆိုဟောဒီအထူးရေးဆောင်တော့ကိုဆိုင်ခက်ကိုနန်းကြပြူနဲ့တွေ့ပြလိုက်မယ်နန်းကြပြူကဖော်ပြောပြီးအထိမင်းညင်းတာညင်းပေါ့ကွာအောင်တင်မော်ဘာမှမပြောနိုင်တော့ဘူးလက်ထိတ်တန်လန့်နဲ့ရေးစကန်ကိုလိုက်ပါသွားရတယ်နောက်အောင်တင်မော်ဘာလို့တက်ရရလဲတေးစီတလဲဆိုတာကိုမသိရသေးတာကြောင့်နောက်အောင်တင်မော်တက်ရတယ်ဆိုအကြောင်းရောဘလို့မှစောင်းတွေးလို့မရအခုနန်းကြပြူတယောက်ပဲတရရအကြောင်းသိလိမ့်မယ်။သို့တော်နန်းကြပြူကဘသူမှအတွေ့မခံမှန်းနဲ့ပုန်းနေရယ်။နန်းကြပြူဘသူမှရှာမတွေ့။တော်သူစားရဲ့ဆက်ဆက်စွတ်စွတ်နိုင်မှုကြောင့်နန်းကြပြူကတခြားထွက်ပြေးတာမဟုတ်။အောင်မြင့်မှုချမ်းရဲ့ရှိအရင်အောင်တင့်မုံနေသွားတဲ့အိမ်ပိုးလေးရဲ့မှာနန်းကြပြူဝင်ပြီးတော့တော့ခတ်ပုန်းနေကြောင်သိရတယ်။အထက်ကကလန့်ထိုးထားပြီးတော့အပြင်ကဘလို့ခေါ်ခေါ်အတန်ပြန်မပြေး။ကိုအောင်မြင့်မုံကသူ့ညီအောင်တင့်မုံရဲ့အကြောင်းကြားလိုက်တာနဲ့ရုပ်တရက်ကြောင်တောင်တောင်ဖြစ်သွားတယ်။မယုံနိုင်လောက်အောင်ဖြစ်သွားတယ်။နန်းကြပြူပုံနဲ့အခန့်ရှိရနေ။ဒီမဲ့နန်းကြပြူအခုဆိုအောင်တင့်မော်ရဲအဖွဲကဖမ်းပြီးတော့တောင်ကြီးရဲစခန်းမှာချုပ်ထားပြီးအောင်တင့်မော်နန်းကြပြူကြောက်စရာမရှိတော့ဘူး။ရှင်းနန်းကြပြူစီကရှင်းဆွဲအတန်ထွက်လာတယ်။အဲ့တကယ်လားအကိုကြီးနန်းကြပြူအကိုလေးအောင်တင့်မော်တိတ်ကြောက်တယ်။ကဲဘာမှမကြောက်နဲ့။ဒီမှာရဲတွေလည်းရောက်နေတယ်။တော်လေးသူစားလည်းရှိတယ်။တော်အဲလေးလည်းရှိတယ်။အောင်တင့်မော်လည်းရဲရီကဖမ်းပြီးတော့အချုပ်ထဲရောက်နေပြီအကိုလေးကိုဘာလို့ဖမ်းတာလဲတကယ်ဆိုမမနာအကိုလေးတက်ပြစ်တာနန်းကြပြောရလဲလို့ဘသူမှမမသိရနောက်ပြီးနန်းကြပြောရလဲအဲ့အကြောင်းဘသူမှမပြောသေးတာကိုဆိုင်ခတ်ပြုံးလိုက်ပြီရဲ့အေးအကိုကိုရဲရဖမ်းတာနောက်တမုန်နဲ့မဟုတ်ဘူးတငါးရီဦးကြောင်တမုန်နဲ့ဖမ်းတာဟေးမမဆောင်မဆောင်အပြင်မှာရှိနေနန်းကြပြူနန်းကြပြူဘာလို့ကျင်လို့လဲတကားဖွင့်ပြီးတော့ထွက်ခဲ့လေတကားပွင့်လာတယ်နန်းကြပြူအပြင်ထွက်လာတဲ့စောင်းကိုပြေးဖတ်တယ်စောင်းကလည်းနန်းကြပြူကိုပြန်လဲပွေ့ပိုက်ထားလိုက်တယ်ကဲနန်းကြပြူကိုဆိုင်ကနဲ့မမဆောင်ကိုသိရမြင်လာရအားလုံးပြောပြီးတော့အမှန်တော့အကိုလေးအောင်တင့်မော်ကသစ္စာမရှိပေမဲ့အကိုရို့တော့တကယ်ကြောက်တာမနာကိုချယ်ရီသုံးမိအောင်မှာအကိုလေးကမဟာတရားကြံစီမှုကြိုးစားရင်မမနာကပါချတယ်အဲ့ဒီကအကိုကြီးပန်းတိချံပဲထွက်သွားတယ်တော်တော်မောချုပ်တဲ့အထိပြန်မရောက်လာအောင်အောင်တင့်မော်ကအခုနှစ်တနှစ်မှာကြောင်းအနာယူရဲဆိုပြီးတော့ကြောင်းကိုပြန်မသွားပဲအိမ်မှာပဲနေတယ်
ောင်မြင့်မပန်းတိချန်သွားတဲ့အခါမှာအောင်တင်းမခေါ်သွားတဲ့အခါခေါ်သွားတယ်။မခေါ်သွားတဲ့အခါမှာလည်းထားခဲ့တယ်။အောင်တင်းမထားခဲ့တဲ့နေ့ဆိုရင်ညဦးပိုင်းထော်အဲလစ်အိတ်ရောင်ဝင်တာနဲ့အောင်တင်းမချန်တဲ့အိမ်လေးမှာအောင်တင်းမနဲ့နန်းကြပြူချင်းတွေ့လေးရှိတယ်။အခုနှစ်ကျောင်းပြန်မသွားပဲအိမ်မှာနေစဉ်နန်းကြပြူကိုချေးရေးစုခဲ့တယ်။ပထမတော့နန်းကြပြူကအောင်တင်းမကြောက်ပြီးရော၎င်းမယုံကြည်လို့၎င်းငင်းဆန်သေးတယ်။သို့တော့အတန်ငယ်သေးရဲ့လူငယ်နှစ်ယောက်လည်းဖြစ်တအိမ်ထဲလည်းအတူနေနေတိုင်းတွေးဆတာကြောင့်မရှောင်နိုင်တော့ပဲညီနဲ့ငါနဲ့ညားရီဖြစ်ကုန်တယ်။သို့တစေအောင်တင့်မောကကြောက်တတ်တယ်။အကိုကြီးအောင်မြင့်မောအိမ်မှာရှိနေခြင်းဆိုရင်နန်းကြပြူနာကပ်ဖို့ဝေးစွာ။အဲအကိုကြီးအောင်မြင့်မောလစ်ပြီးဆိုရင်တော့ကြားတကောင်အတွင်ရှိရတယ်။ဒီလိုပုံစံနဲ့ကိုအောင်မြင့်မောလစ်တိုင်းနန်းကြပြူနဲ့အောင်တင့်မောအိမ်ပုလေးမှာချင်းတွေ့ခဲ့တာအကျိန်ပေါင်းများလာတယ်။လွန်ခဲ့တဲ့ဒီဇင်ဘာ16ရက်အင်္ဂါနေ့ရက်လဲကိုအောင်မြင့်မပန်းသီးချံထွက်သွားပြီးရနာမိုးချုပ်ချိန်ရောက်တဲ့အခါမှာဒေါ်အဲလစ်အိပ်ပျော်သွားတာနဲ့နန်းကြပြူကတွေ့နေချာအောင်တင့်မအိမ်လေးကိုလာတယ်။အခုအခါမှာအကိုလေးအောင်တင့်မမပြောရင်မဖြစ်တော့တဲ့ကိစ္စကြောင့်မိမိမှကိုဝင်ရှိကြောင်ပြောဖို့လာခဲ့တာ။သို့တော့အကိုလေးရဲ့အိမ်လေးရောက်တဲ့နေ့မှာအကိုလေးအောင်တင့်မကအိမ်လေးပေါ်နဲ့ဒရင်တိုင်ဆင်းပြီးတော့ချယ်ရီသုံးပင်ရှိအောင်တွားနေအောင်နှင်းကြပြူတွေးလိုက်ရတယ်။အိမ်ကြီးပေါ်ရဲ့ထမင်းစားကန်ကြောက်အိမ်ထဲမှာအကိုကြီးအလုတ်သိပ်ပင်မဲ့တဲ့အခါမှာတခါလေတောက်တက်တဲ့အရက်ပလင်းရှိမဲ့နှင်းကြပြူတည်ရဲ့ထို့အရက်ကိုအောင်တင့်မခိုးတောက်ထားတာဖြစ်လိမ့်မယ်။နှင်းကြပြူထိုင်ဆောင်ရဲ့အကိုလေးအမူးလုံပြီးတော့တနေရာမှာထိုးအိမ်နေမှာစိုးရိမ်တာကြောင့်မိမိမှလည်းအကိုလေးနဲ့ကိုဝင်ရနေပြီဆိုတာပြောချင်တာကြောင့်လည်းကောအိမ်ဘွားပြန်ဆင်းပြီးတော့အကိုလေးတွားနောက်ကိုလိုက်လာတယ်။ချယ်ရီသုံးပင်နားရောက်တဲ့အခါမှာအတန်တခုကြာလိုက်ရတယ်ထွက်လာတဲ့အတန်မှာမမနောက်အတန်ဖြစ်နေရချာနန်းကြပြူဆက်မသွားရတော့ဘီမင်းတေချာမအောင်တင်မောငါအခုချိန်ငါလင်ရလွယ်ပြီးတော့ဖယောက်ကြားထဲမှာမကြည့်ခဲ့ဘူးသွားမင်းကငါမတ်တော်တယ်မင်းအခုမင်းအကိုမျက်နှာမှာမထောက်ဘဲနဲ့လာစော်ကားနေရဲ့အေးမင်းဒီလိုလာစော်ကားတာမင်းအကိုယူပြန်တိုင်လိုက်မယ်မတိုင်နဲ့လုံးဝမတိုင်နဲ့အကိုယူလုံးဝပြန်မပြောနဲ့နှောင်းကတော်လွတ်စွာပဲအောင်တင်မောပါရလိုက်တယ်နောက်ကအင်းစုပြေးတယ်တိုးတော့အောင်တင့်မောကနောက်ကအပြေးလိုက်လာတယ်နောက်အောင်တင့်မောဖမ်းဆွဲမိသွားတယ်မနီမဝေးရှိရေးအိုင်လေးစီကိုတရွတ်တိုက်ဆွဲခေါ်သွားတယ်အောင်တင့်မောပါဇက်ကလည်းတိုင်လေအကိုရိုတိုင်ကျင်အောင်လေအောင်တင့်မောကနောက်ကိုလှဲ့ချပြီးတော့လေကုတ်ကကင်ပြီးမှောက်ရဲ့အနေထားနဲ့ရေမွန်းရေနစ်စီတော့တယ်ထို့နောက်အောင်တင့်မောကထိုင်ရထပြီးတော့အင်းကြီးစီရှောက်သွားတယ်အောင်တင့်မောတတော်ဝေးရောက်မှနန်းကြပြူပုံနေရထွက်ပြီးတော့အင်းစုတချိုးတည်းပြန်သွားတယ်။နန်းကြပြူထုံမျက်မြင်ကိစ္စကိုဘသူမှမပြောရဲ။အောင်တင့်မောကမိမိလက်ထမဲဆွဲစကားကိုလည်းမယုံကြည်တော့ဘူး။မိမိမှအောင်တင့်မောနဲ့ကိုဝင်ရှိနေကြ။အကိုရို့လည်းမပြောရဲ။ပြောရင်အောင်တင့်မောကမိမိကိုတပ်ပြစ်မှာတိတ်ကြောက်တယ်။မိမိနဲ့ကိုဝင်ရတဲ့အထိဆက်ဆံနေကြရနေ။မမနောက်ကြံစီခြင်းအဖြစ်အကိုလေးအောင်တင့်မောသစ္စာမရှိကြောင်းထင်ရှားပြီ။မမစာအောင်စီပင်ရောက်လာတဲ့အခါမှာမမဆောင်နန်းကြပြူအာကိုချင်းစိတ်တွေပေါ်လာတယ်။ဒါကြောင့်မိမိကိုမမဆောင်ကရှန်ကောအပြင်မှာခေါ်သွားပြီးတော့မိမိပိုက်တရားရင်သွေးကိုချောမော့ဆောင်မွေးကိုစီစဲပေးဖို့အကူညီတောင်းဖို့မမနာရောအကိုလေးအောင်တင့်မတက်ကြောင်ဖော်ပြမယ်လို့စိတ်ကူးရှိခဲ့တယ်။တက်ဆက်ထဲမှာပဲနန်းကြပြူကဆက်ပြောပြတယ်။မမဆောင်နေခင်းကအိတ်နေရောအိတ်ရပေးစပွဲပေါ်ကဆွဲကြည့်ကြည့်သွားတဲ့သူကအကိုလေးအောင်တင့်မမယ်နန်းကြပြူကဒီရက်အတွင်းမှာကိုလေးအောင်တင့်မအမြဲတမ်းနောက်ရောက်ခံကြည့်နေရမမဆောင်အိပ်ပျော်နေရောစပွဲပွားဆွေးချိုခိုးယူလာတာနန်းကြပြူကိုယ်တိုင်မြင်ပါတယ်ဒါဆိုအမှုထင်ရှားပြီအောင်တင့်မအမှုကကြီးရယ်သို့တော်အောင်မြင့်မကအစွမ်းကုန်လိုက်တဲ့အကောင်းဆုံးအကျိုးတော်ဆောင်ဝတ်လုံတော်ရအောင်ငွေပုံပေးပြီးလိုက်စေတယ်ငွေရတဲ့အကြောင်းသားတယောက်ဖြစ်နေခြင်းနောက်တက်တော်ကတက်ဖို့အတွက်ငကူစိတ်ကူမရှိတက်ဖို့ကြိုတင်စီမံထားခြင်းမရှိအကိုရိုပြန်တိုင်မဲဆွေစကားကြောင့်ရမတ်ဆန္ဒတွေပျောက်သွားတယ်။နှောင်းကိုကြံစီမှုလုံးဝမပြေတော့ဘူး။အကိုအကြောက်လုံးနဲ့စိတ်နဲ့ပြန်မတိုင်စေခြင်းကတွေးယူတွေ့ရန်လုံးမိလို့ရလောက်လိုက်တဲ့သဘောကိုတွေ့ရှိရတယ်။ဦးကြောင်ဓာတ်နဲ့ထိုးတတ်တယ်ဆိုတာမှနှုတ်ပိတ်ဖို့တတ်မဲဆွေရွယ်ချက်ရှိပေမဲ့ဦးကြောင်အောက်တင့်မောကဓာတ်နဲ့ထိုးတတ်ပါတယ်ဆိုတာမှမျက်မြင်သက်သေမရှိ။ဦးကြောင်ဓာတ်ထုတ်ခံရမှာကိုစံကရောက်ရှိသွားတာ။ဓာတ်တရားနဲ့တွေ့ပေမဲ့အောင်တင့်မထိုးတတ်တာမြင်တွေ့ခြင်းမရှိညီတို့ဆိုစေစောင်းတက်တဲ့အခါမှာတော့နန်းကြပြူမျက်မြင်တက်သေးရှိတယ်အမိန့်ချမယ်တရခန်အောင်တင့်မအလုတ်ကျန်းနဲ့ထောင်တန်း20နှစ်ကြာခံစေ
Amuma, see in Jet Chabby, Sound and Dolly Tusa, Shango, Pianquin Puby, Amu see in Jet Chabby, Tongyam Yoni Mai, Sawa, Dongji Tai A Potagane, Otaku Senai. Mimina Totusa, Shango Piamo, Lilama Dawe Pibimo, Go Amimo, no support, Senai. Go Amimo. Kutalo, a yet they down, you know? Hope by a messa, a yamulu dying, Lulu Ipio Wiley. If you're a chain kite, do not put sick the diar at chain mame. Tamet darole, do not a dumb yalu timae. A yaga yu dore, mulam at patine. Illum of your bow. Eh, go ammi moa, you take chitabeno. Ku, ye a diazia, she de la massa. Do not chis any now. Do not ye yin out demo dalu, now devi. Out demo taut and innocent jawabi. Give up go ammi mo. Go on me, Bella Casarezwa, some poor bit of Bob Pare. Sawa Lutaji Lubio, dear Taro Mahobuno, Tame Togari Wibio, Mammy at Chaco, Sammy Milo. A go, Ma Outemo at the gun, a save a shidia. Town in a set out tedway, at the laser winging up Yanula Mama. Tarama, town him up at the Namishu, and they tank on one is so in all, show it to Yabio, at the laser Mabigima, Lula Nine. အတတ်30ရှိစွာယောက်ျားတတယောက်အဖို့အရွယ်ကောင်းတော့မှာအလားအလာအများကြီးကြံတဲ့အရွယ်ပါခုမဆောင်ပြောရရကြရရင်ဟုတ်သားပဲအနာဂတ်ရှိမှာကောင်းမှုအများကြီးကြံတဲ့ရဲဆိုတာကိုကကိုယ်ရင်းမြင်လာတယ်အခုမဆောင်ပြောလိုက်မှမြင်မြင်လာတာအောင်တင်မော်ပေးထားမှာရောက်နေရောက်နေထောင်ထဲမှာပြဿနာမဖြစ်အောင်ကိုကျင်တရားကရှောရွတ်တွေမြင်ရရလေမြင်မြင်လွတ်တယ်ဆိုတာမျိုးတွေကျွန်တော်အပြန်ဆုံးမှာပြင်မယ်တဘောပေါအောင်ပြောပြ
ตัวเองก็ไม่ได้ยินเสียงเลยเนี่ยเลี้ยงพยาชิกุสุดตั้งไปบ้างไหมเอาเต็มหัวกูเลยท่านนี่เนี่ยใส่จ้าตัวยามาสองเอ็ปเปียวกันเลยป่าวาลูกบ้างแม่น้าเปียวว่าเองที่ก้าวเอาเต็มหัวอาจจะเต็มมาเข้าใจมูแม่นตลีจังเลยแม่นตลีตะกุดมามีบ้านเนี่ยกูเก่งกว่าจ้าเปียวตัวตุลูปังกูเนี่ยยากเนี่ยตัวเอาเต็มหัวเลยอาจจะเปียอาจจะเป็นไม่มากกี่สามอาจจะสูเลยแต่ก็เราจังตัวเนี่ยน่าอยู่เปียกูเอ็มกูยิบเปียนอะไรสัวไปลูกจ้ากันเป
กูสีเป็นจ้าเลยนั่นจะอยู่ในเชดุนเล่หลบเพียวมาเก่าน่าร่างจันสีบุจูซาไหลเตียทีลูลูมาทีลูจันสีตาบาร์เอ็มซ่ากูใช่มาเจ้าลูยิงนี่ตลาดกูก็ยามาสีกูหลบเปียวไม่แม้พิวมพิวแต่เด็ดก็เลยแกกูอามีหมอสาวเอ็มบอสเซนลาระกูอามีหมอลานุสตามันนับเพียงเลยเนี่ยเชิงกูเปลี่ยนนามมันนับเพียงทำแม่ละมาตรงสาวสังเกตตัวไปหาเลยกูอามีหมอมาทีเราต้องการพิสิงนี่มันตีเลยถ้าจังกูสังเกตเสียไปกูยิ่งอยู่ไล่ตาบ้าพาไปพี่ๆไม่สังเกตไม่กี่สามาจนว่าตาวันชีสูงมาใช่ไปเลยมันนับเพียงให้หูเส้นบัวกูอามีหมอกาจนเอากราไล่มองไปบ้างไหมซะพี่เอากูเปลี่ยนเทมาลีแล้วมันต้องสั่งหรือเปลี่ยนเนาะโทรลิตุจานแม่สาวไม่เอาเทมาละเราจะสั่งเอาเน้นจะอยู่ตัวบ่สั่งคดีปีไทยเลยเน้นจะอยู่ตายอาล้อสั่งอยู่บ้านแม่ลูกสิจ้าเล่าจ้าตาขอตัวบ้านแม่สาวเน้นจะอยู่ตัวสิเป็นเนื้อวิญญาณมาเนี่ยก้าวส่งมามันจะงี้จะนอนยังคงเส้นลาบีอ่ะเน้นจะอยู่ในประเทศตะวันเหนือสิเส้นนี้บ้างจะนอนวันกุญญ์บ้านแม่สาวนั่นจะอยู่ตัวเขาส่งสิ่งเต็มหนาหรอกูนั่นจะอยู่มือลามะคลีโอกูเอาไม่หมดติมาผิวย่อลูลูตูลูตามีพี่ตัวเอาติมุลูลายเฉยมากูตีเจ้าเดนี่เลยโอ้ฮอร์ร์เมย์สันนี่นั่นจะอยู่ฮอร์ร์เมย์เนี่ยอะไรตาเลยทำมาหมดตมีเลยลูกเจ้าวิโอตุลเลมยาติเดจ้าเขาได้พบไปหลายผู้เว่ถ้าส่วนนั่นจะอยู่ตัวย่อเอาติมุตัวย่อคลีตัวปะเขาส่งพี่ตัวมาบ้าเอาไม่หมดสาวงี้จีมีเอสาวสวยมีตัวมียายายาปีว่าตัวบาลามีมีมีตาเลยจ้าวะสาวกันอูเรียเสียไม่ทอดจู่จู่พยากรสุขเวมาซึ่งมันมีตาสิวอุติบาลีเอมีมีกันอกุยอวัยจ้าลอยตัวกันยาราทีนี้อาทิตย์ตาเปลี่ยนเลยเอาชิโยเลยทีเดียวหาอีพื้นแต่ใจยาเลยดาวดาวเห็นทุกข์ยินจีบีอ่ะแต่มวยสกุลนี้เปลี่ยวไปอ่ะตัวนี้สาวละทะลุจ้าเปลี่ยวลายสาวะกูเอาไม่หมดสิวซาดสาวมาเปลี่ยนมาปูยาดีกูเอาไม่หมดสาลาได้พอกพับไปได้งูงงานลีรอบพิจารณาอีเบ้งูงงานพิจารณาเบ้ซาดสาวพับไปได้กูเอาไม่หมดปอมา
ကယူနာစိတ်တွေထထိုးလာခြင်းမျိုးတွေလဲစောင်းခန့်စားရတယ်စောင်းကိုယ့်အကိုပြန်စင်စားရတော့တယ်ကိုယ့်အကိုစင်စားခြင်းဆိုတာအမှန်အကန်ဆုံးနဲ့မိမိကိုယ်စောင်းနှက်ကလွယ်ပြီးတော့တပါးသူမသိနိုင်စိတ်ထရဖြစ်တဲ့မြောက်ကိုယ်စောင်းနှက်တာလဲအမှန်အတိဆုံးဖြစ်လေတကယ်တော့စောင်းဟာချက်ချင်းမြတ်တာဆိုရဲနှလုံးသားစိတ်ထွက်လာအချင်းမြတ်တာကိုမေ့လျော့ထားခဲ့တာဆရာမတို့ကြွကြွရဲ့ဖះကိုစုပွဲမှာတစ္
ကိုအောင်မြင့်မောကောင်းထောင်ကြည်လိုက်ပြီ။ဒါကြောင့်လေကိုအောင်မြင့်မောကစောင်းနှုတ်အိမ်ကိုလာလေပြားစီဆိုတဲ့အဝင်ထွက်ကိုစောင်းကကျင်းနေစွာလက်ခံခဲ့တာ။မတက်တာတဲ့အစုံမောကိုအောင်မြင့်မောလုံးလုံးလာမေးဖို့စောင်းတော်တော်ကြိုးစားခဲ့ရတယ်။အိမ်နောက်မှာတော့နှောင်းနှုတ်အိမ်နောက်အစင်မပြေပဲနောက်ဆုံးနှောင်းတေးဆုံးသွားခဲ့တယ်။စီပင်မှာနေစဉ်ကာလအတွင်း ကိုအောင်မြင့်မောကိုကျင့်တရားတိတ်ခါတမာတွေကိုတကူတခုမြင်ပြီးတော့ပုံမိုလေးစားခဲ့ရတယ်။ပို့ပြီးတော့ခယူနာတွေထားခဲ့တယ်။အခုစီပန်းနေရင်ကိုပြန်ရောက်ပြီးတော့ကိုအောင်မြင့်မောကစာတွေကိုစောင့်ဖတ်ကြည့်ပြီးတော့ဘာလို့ကိုအောင်မြင့်မောကသူ့မှာထိကျန်လာကြဖြေးသိပ်ပေးမဲ့သူမရှိကြသူ့ရဲ့စီးပွားရေးကိစ္စကိုရှင်ကိုမှပြောင်းရွှေ့လို့ကြဖော်ပြလေရဲ့ရှင်းပါတယ်စောင့်ကိုလိုလာကြရဲရဲမပြောရဲ့ချ
Sai ku bau dan tuin ni semal, nang capu ha. Ada yang ni caw lap yoli ye. Sang leliang ni ane tarai, ayah bama leliang ye. Tungji tuar, enci tamayo. Lawan he, tungji pibi samiyo. Mendingo mewang muzi bene, ayang utwa lai. Oh sang, aku jono lara, wanda aja sekarang sang pa lai. Hola ku wento. Jono aku la me sulai ma, enggal ma tuabiyo. Pada kubu itu, tiba-tiba amin cahaya bisa. Di ekornya mewah, amat daya kebara. Mewah senjata itu cahaya ekornya bah. Ini mengelar tadine itu, tersebut sah nauta mengelar tadine, biar biasa. Jono enggalan matuake, sah lata tua biasa lah sah. Wenai bah kubu itu. Kuna lata tua, cinta jawa lah, syukur lah. Jangan tertarik, tetap tesis dalam mewah. Kuih nenek lama ni ya, jangan cie lah soal le terdua ya bah. Kuih itu lulu mah, mungkin dia dua. Ia zombie dah bah, tapi saya sih sih mepiok biasa. Saya ni, kuih itu ko, saya nenek lama tanya dah, lama lama kan, lama macam siapa? Tapi zaman aku saya mah, lepas nenek lama dia cie dua, sih ni bih bo. Elau saya mepiok tadi kuih itu, tiga lupa cie dah dia soal no, dah kuih kuih dah bah. Kuwento tanya tare, no down masa dobene, tuatua lile. Sangle tanya tabio, duila sai satu jenamu, ikan siu len laide. Mama sa, huma. Nenja bi wanda daline pioe, engjen daga siu len nyonyo piaro, jila de kama. Chan daga ma kana si, dazia chane atua, no dazia chane awe, chane atua ka. Kuwento ya kapi pio, chane wila e kama. Senyi yao pili le. Kamang tu sang nam ni ne. Ma sa, eri kao ma sa mami mama no. Tang jing maro ha, mama sa msibu pita re. Ako hi ammi mo ye ka li. Men ne nen cha piu, mama sa mami yu. Eri kamang tu le. Mi ma mami ya ve kwe. Piu piu sa so ve, sa wa, egan da ka wa ma, toa ya piyo sa ni lai te. Ati pe ma, ku ammi mo, huam yao sa. จูซูบาอีเปบอทีนี้มาเต็มสเปดตัวเลยตั้งแต่ยอดตัวเก่งสวยสันเลี้ยวน่าเสียบิชาร์เลยปริตาอาลงจูซูทำมาเลยปริตาดูอาลงไหมมิงลาชีนี่ยังลิบชะพาดิเช่น